ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Naked Audio Book Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ကျမတို့ရဲ့ Channel ကနေအစီအလွန်အမုံရသမျိုးစုံတင်ဆက်ပေးနေရပဲဖြစ်ပါရစေ။ဒီနေ့မှလည်းစာရေးစရာနတ်မိမယ်ရေးသားထားရင်အညိုများပြည့်ရေးပွဲသည်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ပါ။မတင်ဆက်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လုပ်ခဲ့ပေးပါနော်။ဖေးနာက Notify Bell လေးကိုလည်းနှိပ်ခဲ့ပေးဖို့မမေ့ပါနဲ့နော်။ဒါဆိုရင်ဇလန်းလေးကိုစားလိုက်တော့မယ်နော်အဖြစ်ဖြစ်ဆိုင်ရာလေးစိတ်ကြီးမှာစိုက်ကက်လိုက်လေရင်ကြီးကတဖြည်းဖြည်းနဲ့မြင်ကွင်းကကွင်းကွင်းကွက်ကွက်မြင်လာခဲ့ပြီလေရင်စိုက်ကက်ပြီးတော့ခဏကြာတရှူရှူနဲ့ထွက်လာတဲ့လူအများကြောင့်စမတ်ကြစွာထွက်လာတဲ့မိန်းကလေးတူဇပင်အလင်းကြီးများကကြောဟုတ်တီရောက်နေပြီဖြူပွေးနူးဖက်နေတဲ့အသားကြီးလူတိုင်းလေပြန်ငေးနိုင်တဲ့ရုပ်ရည်နဲ့သူမတကယ်လှလွန်းတဲ့အမျိုးသမီးသူမဘယ်တော့မှပြန်မလာခြင်းနဲ့မြည်ပေရောမှာထမ်းမတွေ့ကျင်တော့ဘူးဆိုတဲ့လူတွေရှိရဲ့မြည်သူမထပ်ပြီးခြေချမိပြန်ပြီမိမိနေမကောင်းဘူးဆိုတဲ့စကားကြောင့်သူမစိတ်ဒီအောက်ဆုံးနီးရှော့ချပြစ်ပြီးရောဒီမြည်ကိုခြေပြန်ချခြင်းသာဖြစ်တယ်ဟေးခက်စင်သူမနာမည်ကိုအခြေကြီးခေါ်တန်းကြောင့်အတွေးတွေကိုလက်ဆက်တဲ့ရင်ခေါ်တန်းလာရကြီးရောသူမကိုလဲလန်းပြနေတဲ့သူမရဲ့တူးရဲသောတငယ်ချင်းအက်ကလူလင်ဖြစ်နေပြီသူမပချိုင်ရင်းရင်းလေးစိတ်လူလက်ရပြုံးပြကသူစီးလျှောက်သွားတယ်အာလွမ်းနေခဲ့တာသူမကိုဖမ်းရင်လွမ်းနေကြောင်းပြောရင်လူလင်ရဲ့ချောပြင်ကိုအသာပုတ်ပြီးငါလဲလွမ်းတာပေါ့မဟုတ်ပါဘူးမင်းမလွမ်းလို့ခုမှလာတာပေါ့မဟုတ်ပါဘူးဆိုလူလင်ကသူမချွဲတလူလူနဲ့လက်မောင်းလေးဆွဲလေးကိုကပြောတော့သူမကိုမကြည်နဲ့တလူကြည့်ပြီးလာလုံနေနဲ့လာအိမ်လိုက်ပုံမင်းတငယ်ချင်းလေးအတော်ဆုံးစိမ့်ရေတငယ်ချင်းနေလားကိုမင်းကိုဘလောက်လွမ်းနေလဲသိလားမင်းကို့နင်းနေလောက်မြင်အောင်ကြည့်ကြည့်ပါအောင်လားသူမကိုကြည့်ရင်ငေးနေပြီရောလူလင်ဘာတွေတွေးနေရလဲဘာမှမဟုတ်ပါဘူးလာတော့မင်းသူ့လက်မောင်းကိုလာချိတ်တဲ့စိမ့်လက်လေးကြောင့်သူပြုံးမိရဲ့တသက်လုံးတော့တွဲထားစီခြင်းနဲ့ကောင်းဦးတည်တဲ့ကြောင့်ချမ်းသာဦးလေးကြီးတွေ့လာပြီးရောဘသူလဲဆိုတာကနဲ့ကြီးရဲ့ကသူမတို့ကိုမရမကချောင်းနေရမှုသူမကားမှန်ကိုချစီတော့မြည်လိုက်ရတဲ့စိတ်မျက်နှာလေးကြောင့်ခြံစောက်ဥတုကမှမြင်းရဲ့ဝဲသားနဲ့မမလေးပြန်လာပြီပဲခဏခဏဥတုခြံတကားပွင့်ပြီမင်းပြာရနဲ့ခြံတကားပွင့်ပွေတဲ့ဥတုကြောင့်စိမ့်ပြုံးပြီသူမကိုလွမ်းနေကြတဲ့အိမ်သားတွေကားပေါ်အစင်းသားနဲ့အိမ်ပေါ်ကနေပြေးစင်လာပြီးသူမကိုလာဖက်တဲ့မိမိကြောင့်စိမ့်ပြန်လဲဖက်တွေ့ရင်တမီးရဲ့အသေးမှလိုက်တာဒီအမျိုးထားခဲ့ရလားကွယ်ဒေါ်စိန်လေးကြီးငိုယိုရင်းပြောကတမိပြစ်သူအလွယ်သေးမီးရဲ့မိမိကလည်းနေလဲမကောင်းမင်းနဲ့မငိုနဲ့တိတ်တိတ်လာအထင်းဝင်မင်းစိမ့်မိမီလက်မောင်းလေးကိုအသာပတ်ရင်းဘေးမှရန်နေတဲ့လူလင်ကိုပါခေါ်လိုက်တယ်လူလင်လာလေအထင်းဝင်မင်းစိမ့်မိမီကိုတွဲခေါ်လာတော့လူလင်ကအနောက်ကနေကဲလိုက်လာရဲ့ဆိုပါမှအတီးတီးဝင်ထိုင်ကြတော့မိမီကစိမ့်လက်လေးကိုအုပ်ကိုင်းလိုက်ပြီချိုးလာလာလိုက်လိုက်တော့ကွယ်ပိန်သွားသလိုပဲသူမပါလီကိုအသာကိုင်းရင်တပွားပွားပြောနေတဲ့အမိကြောင့်စိမ့်ရီလိုက်ပြီမိမိသမီးကမော်ရီလုံနေဟာမိမိကခေါင်းလီခါရင်လူလင်ငူကြီးကမင်းတငယ်ချင်းကိုငားမနိုင်ဘူးဆိုတဲ့ပုံနဲ့ခေါင်းလီခါပြရဲ့ပေါ်ပေါ်ရင်တားတို့လာပြီအသက်ဆာဆာလေးကြောင့်စိမ့်တန်လာရဦးကြီးလိုက်တော့အသက်ငါးနှစ်အရွယ်ကလေးတယောက်ဒီကလေးရဲ့အနောက်ကိုပါတဆက်တည်းကြည့်ပြီးတော့စိမ့်မျက်နှာလေးတီးသွားရဲ့သူမလုံးဝမမိခြင်းနဲ့မျက်နှာသူမရင်တချင်ရချစ်လော့စွာတော့ဦးဟွန်းအခုတော့ခဲဦးပေါ့သူ့မိမကက်လျှောက်လာတဲ့စင်းရဲ့အမဒီနေ့ဦးခေါင်ရှင်ရဲ့ဇနီးနင်းနူဟဲညီမလေးစင်းသူမကိုတက်ချက်ပဲပြုံးပြကမျက်နှာလွှဲတော့နင်းနူစင်မကောင်းပြရယ်ခေါင်သူမကိုစိုက်ကြည့်နေရဲ့မျက်နှာမှာလွမ်းနဲ့အရေးရောင်တွေမြည်နေရပြီမဲ့စင်းကိုယ်တိုင်မသိချင်အောင်ဆောင်ပြေးလိုက်တယ်မုံနေဦးကောင်ရှင်ရှို့ကျမသိမ့်မုံနေမိမိတမိနာတော့မင်းနော်စိမ့်မိမိဘက်ကိုလည်းရင်နာတော့မင်းပြေချောင်းပြောရင်လူလင်ဘက်တဖန်လေးကစိမ့်ဟိုညလာခေါ်လူလင်ပါသွားမင်းโอเคလူလင်ကလက်လေးကွေးကအစိမ့်ပြေချောင်းပြောရင်အခုမှလာတာမတော်နဲ့ခီးပန်းမင်းဝင်ပြောတော့သူကခေါင်ရှင်ဖြစ်တယ်သူစိမ့်မချဒီမိန်ကလေးကိုခေါင်စိမ့်မချပါရပါရဲ့ခဲဟိုပါလေစိမ့်စင်ပြေမေပြုံပြုံရင်ပြောလာရဲ့သူမစကားကြောင့်ခေါင်ရှင်ရင်ပတ်တစ်ခုလုံးအောက်တက်သွားတယ်။သ
Tuma piangle tawi. Ayenga, a mi mi weni dati, miawuni asa, nati muri ne yesamuri pari, miawuni asa winai. Ayenga, pioing, hosubi, naka dati duma, akuro, me pioni ne, a yue titanibi, tijara takuga, saint tu, mundo kebi. Abo data dore, saint jobbing ligoji, kaujen yene, saint pu muri roche lare, saint tu, machitovu, suri atirika, atui tari di, taisa chipianibi. Lungeye, a date donga. Say ye, Yamali. Mama ninu ye, a tanka o cotanta, say, lanu toy. Kadin pika, na yu go lantimio. Nya say na niba shinibi. A kandakago, tapuin pika. Mama, papinule. Say, a lantatali mimio, ninu ka kauli ata kapiai. Pa mama pibu say. Mama ne tutu, kala langla. กะแลสุเรยะตันจองเซ็งยีปะลีตองดวายดีเนียกูเซ็งตะคามาเมียกูตวาเลมะตวายไทเมมะมะอะกอรามูเซ็งญีเลมะญินดาโหมะมะอะบาตวาลุมลุเลฮ่าๆกะแลตวามาเมซูรากูบาตวาลุมมาเลมีเรอูจองจามาลีจองนีนูยีเมแคเซ็งยีมะมะบะลูเปียวอะมะเลนีนูยีเยนดามิมิเนะพิบิอออิเซ็งพิพิอูจองเดเอ้บีบอลุ มัมม่านีนูเยซกาจองเซ็งกาวนี่อตาญิงอะสุกะนาลีเซ็งอวีเลอเมเซ็งกาวอพูลีโกเวไลเดตีจาเมเจตะทาเยญะนาเปียงชินลีเนยาวโซมีอีจามากะนีจาเยอพูลูปูญะเยซูชาเยอนันตะตรีจาเซ็งมัมม่านีนูนาโกปูโตกะไลเดดีเจตะจินตันนีเนเซ็งกาวเมมูนาวไลลาเซ็งมัมม่านีนูกะเซ็งโกอะยัดตรีทาเยบาซีคอซองลาบีคอมมาทายซีเย เฮ้มะม่าโรเอโกฮอนะกั่วนีนูเวเตอร์กาวลีโกมาไลปิ๊อเซ็งแปนเลกาเกเซ็งญีญีลีถ่านนี่เนาะมะม่านีนูเยสกาจาวเซ็งเม็ดลงลีมะไว้เสร็จปิ๊อกาวลีตะเสะเสะญีปะเรฉาลาเปขั่วนะกูมาตะกู้กูเซ็งบักกูตูเปปิ๊อตอกจิมะม่าเยตอกจีสุเยสกาจาวเซ็งกั่วลีโอลั่นแหน่พันเนยูยิอะแหน่โอชูชายมิ๊อซูชาเซ็งตัดเตอะแหน่กา 2019年度ウィンラーロ、全員の顔に注意ラーロ、全員の顔に照明、ビマ、ビビチン、トングを倒じろ、レジャーワーターシャオ、ポピンスワー、ジャーシントワレ、ケンサーチャチャー、全員、チャオリートホー、ソミトワレ、ママニニニワーロ、顔に照明にね、顔に照明、両地コチニエ。全員、ディマーソニ、ママピアラメ。ハッ。ママニニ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 
ခေါင်းမင်းကလေးတယောက်ကိုစိုက်ကြည့်နေမိရင်အဖြူရောင်ခေါင်းဝင်လေးကိုလုံးချင်ရင်ကိုကိုလေးတိုင်းကဟူကြည့်တည်ကြည့်နေခေါင်းသူမကိုလူချင်းသွားပြီပစောင်ကိုရှာနေတူကတက်ချက်ပြုံးပြီးဘေးအဝေးတာခေါင်းလေးကိုခေါ်ရင်နာနာကပ်ပြီးတော့တခုခုပြောလိုက်တယ်ခေါင်းလေးကခေါင်းလေးညင်ပြလိုက်ပြီးတော့ထွက်သွားတယ်စေဟိုကြီးတီကြီးနဲ့ပကြီးနီုံရောက်လာတဲ့ကောင်းလေးတယောက်ကလက်ထဲအေးတစ်ခွက်ပါလာခဲ့တယ်။ယော့မင်းအရင်မတော့ဘူးမလား။အေးလူစုကလာကြပြရမို့စေအေးခွက်လေးကိုတငုံမောတောက်လိုက်တယ်။သူမတကယ်ခေါင်းကိုက်နေရမို့မငြင်းချင်တော့စေမနေလောက်ကြမှာသူမစိတ်တည်ပူပင်ပြီးတော့လဲပြီးလီပြီးပါရဲနေအောင်ကုတ်ချင်းမိလာရဲ့ရေကနေရေကနေတက်လာရင်ပြုတ်ဝင်ခြင်းလာမှုတွေရည်ဝေးလာတဲ့စိတ်တွေသူမတကယ်လဲချလိုက်ခြင်းမီပြုတ်လဲသွားတဲ့သူမကိုယ်လေးအောက်ကိုမချခင်ဖက်တွင်လာတဲ့လက်တဆုံသူမပါပြင်းနဲ့ကံမီသွားတဲ့ရင်ပတ်ခြင်းရှူဆိုင်မီရဲ့ရည်ဝေးနဲ့သူမဒီလိုနန်းခြင်းနဲ့ကောင်းသူမကိုယ်လေးကိုပခုံးပေါ်ဆွေကနေကောက်တင်ပြီးရောဒီနေရာရဲ့အပေါ်ထက်ကိုတက်လာပြီးရော VIP room နဲ့ခေါ်လာခဲ့တယ်တဲ့အင်းအင်းနဲ့သူမကိုလေးကိုကတင်ပေါ်တင်ပြီးတော့လူလိမ့်လာတဲ့ကိုလေးလူလိမ့်နေတော့ဝေထားတဲ့ကောင်းဝင်စားလေးကပေါင်ရင်တည်းလိတ်တက်လာတာကြောင့်ခေါင်းရှင်မျက်လုံးလေးအပေါ်ပင်တက်ပြီးတော့တဘောတကြရက်ချီနေမိရင်ပူတယ်သူမညီးတဲ့တဲတဲလေးညီးကမျက်လုံးလေးတွေကမေ့စင်ပြီးတော့သူ့ကိုရီဝေစွာကြည့်လာတဲ့မျက်လုံးလေးတွေကအပြာရောင်မီးရောင်နဲ့အောင်မှာစူရင်းနေတဲ့နှက်ခဲပါလီယာခေါင်းရှင်ကိုအယိုင်းပူဆန်စီရင်အုံခင်းနေတဲ့ခေါင်းတို့ကိုကိုင်းလိုက်ရင်မပွင့်ကျင်တဲ့မျက်လုံးတွေကိုစိမ့်ဖြည်းဖြည်းချင်းဖွင့်ထုတ်ပြလိုက်တယ်ပထမဆုံးမြင်လာရတဲ့မျက်နှာချက်ကြောင့်ဒါဟာသူမအခမ်းမဟုတ်မဲ့တီးလိုက်ရပြီ
Second, Tamiyaga, Najin Dori, Jobi Mani, Kenaguga, Sasati Makana, Najin Yari, Guboga, Shoja Dori, Sanjal, Duma Gulibo, Oweza, Kimeniagu, Saint Tibi, Shinbeta Gulo, Dolo Dabio, Chachin Sutulu, Sonne Pianca Pielite. Ami, Duma, a dreary ne, Piamianido, Duma, Cabo Yolari, Amai Letta Peta, Landwabio, Pripaku, Legimio, Moya Epioni, Ludio. Duma, Mielomia, Wainsa Dwabio, Mia Yetainake. Say, say, do so galabi. Dilu, Manuke, Duma Tadabu, getting a good chilly tabu, you like Danny? Ah, I mean, Lulu. Kau, Zwejabi, Eabo Pika lighting can I say? Jolly deja, O Miore. Shh, Nani, Dickini. Dilu, ye. O Shani, Adani, Adanta. Demons of your lie at the jaw, say, Jobby at the lee day like me, eh? Jobby, O Murome, Digo Maliu, conching at the Nedi Nature Lighto, Pika Cantare to Mali, Jobby at the Matralarobe, Shatan in Litralabi, Yellow Wangi Nedi Lai, Limari. Duma, Napulio, the Changunae, Aboma, O Muji Lighto, Toto Mamalo Lai, Saint Jaw, Count the Chair Hokane Yiga. In Bian Lai Bume. Duma Guligo, Sigune Briga, Ye Chu can see, De La Gay Eti, Duma, Pat Tali Mama Twala. Pelu Ate Yasia Gaune Ming Lili. Kilima, Mina Mepale. Tubi, Gokuli Tanga, Kauli Bimamolari, Diming Lingigo, Kansaga, Sami Lido, Moji Lari, Duma Miala Liga, In Bianbu, Atana Kani Yoli. Kazima, Sayuli. In Bian Pupi. Dima, Nijimu. Sagabioi, Mimi Talaga, Muja Lai Ponga, Kilili Dialu. Mapu, Miu Gulai. Nga, Atangi Marimune, Panga Mabo. Mi Atamabi Dumla. Sayli, Batuma Mabioli, Tittili Nimili, Tiki Mabiowau. Tugu, Dama Tushuni, Kamali Pagu, Kau Kai Lai Bi. Kaumili, Kuzaga Natomla. Ho, Natom Mami. Okay, Lee. So, me and I come a little. She? Saying, coolie, don't worry. The karma yizam tabure, saying, elujigo yiza to a me. Yiza da purawa. Minegua, limia a yarong yaw bibis or limia on penny. Saying, papi li ye dore. Gudalu ni ni e, na di piali siga, shite and liri, mekens and nini li, nekanta papa di di li. You are like the karma li. Gabani singani, Duma leka willima, sansui lito. Do ye willire, pi willare, di comaligo? Mara mamineno. Go on me, o pine. Sing only ni biaga, gabo ma simpi dobi, tenji e pi windore, Duma jobinguji. Nakanton zumia pionore. Let a beggar, si grago, kasha shai nani au, poaga. Away the nias you, a chipulati. A chisura, tu poa mamishi. A ne, pi willare, the mi pietu, mino. Pipa lari, mimine pipi. Dami ye, peri piogdoali. Danya lune, damanello piogdoari singo, mimika, sui de jimi. Dami, peri doaniali. Dinye lari, pipi etanuka, sui ni meno dita lari. Sing only kalaika. Dami sing agency, toa itawa. Say, the kama malibu. Patamas only yajimo, chibia le piariba is a day. Duma to me pure yeba. Ugon shay, so ye luga, me pure ure, pure ye. Me, egaza, tome pure ne. Pure ane mew, pajio loma. Nari, jayo lari, sakari, zao, sing ujene, yen aligo, a dainty tayari. Ho, mimi, pipi, sing a porta domino. Mimi rushi ane twelage, sing mini, sing chowde. Pure, dilu, ugon shay, so ye lugo. Say, Toka Miao Si Jim. The Kala called and all same ye, you though in it, the cow pimpy lady. Eh? Mamma Ninu. A canny will lie, Mamma Ninuka. Say, go, cheese, sa council ye. Say, Nippy out, darling. Ho, say, thing a jay. Tweet, they say. Say, Zakama songe, Pierre or lady, Mamma Ninja, say, coolie, don't that worry. Yamali, Mamma, Malays any. Say, a man, I be a loom of people. Say, be a lie, holu.
စိမလိမ္မာဘူးမမစိအိတ်ချင်နေစိမမနေကိုချောမောကအခန်းပြန်ခိုင်းရင်သူမကတင်ပေါ်လှဲချလိုက်တယ်ပထမဆုံးသူမကိုငုံမိုးကြည့်နေဒီလူမျက်နှာအတန်အော်ရှာရှာလာပြီးခဲ့နန်းတက်တဲ့ဒီလူဒါတည်းမဟုတ်ပါဘူးသူမကိုအနိုင်ပိုင်းသွားတဲ့ဒီလူကိုပထမဆုံးတွေ့ဆုံးဘူးအကြည့်မကောင်းတဲ့သူအဲ့လိုသူမချစ်မိသွားပြီစိသူ့ကိုချစ်တယ်ထင်တယ်ကျောင်းပေးရမို့စိန်ကျောင်းစာရီကြားထဲမှာကောင်းနေနေရတယ်။ကျောင်းတော်ကတက်ကလို့ဆိုရင်ကြိုက်တယ်လို့ပြောလို့ရတယ်ဆိုရင်စကားကိုစိန်ရေရေကြီးညင်ပါတယ်။ဆီယမရီဘာလို့လိန်တာလဲလို့တွေးမျောနှက်ခဲလေးဟာစူတော်လာတယ်။ဝင်လာတဲ့ဖုန်းတန်းကြောင့်ဖုန်းကိုယူကြည့်လိုက်တော့ဖုန်းနံပါတ်ကစိန်တကူ Hello ခလေးမဟင်ဥရုတ်တရက်ဖုန်းထဲကထွက်လာတဲ့အတန်ပိုင်းရှင်တော်စိန်ကိုလေးမှတ်သွားပြီးတော့မျက်လုံးလေးရဝိုင်းဆက်ရင်အမေဒီအတန်လေးပါပြောရှက်ထွက်လာရင်လမ်းထိတ်ထွက်လာကိုစောင့်နေမင်းဟင်ဟုတ်ဟုတ်စိန်အတွေ့တွေခဏရက်တန်သွားရင်ဘာလို့သူ့စကားကိုခုလိုနာခံတက်နေရလဲစိန်တော်လန်လို့ဖြစ်ပါမလားစိန်အဝတ်တောင်မလဲနိုင်တော့ပဲဒီတိုင်းသာလမ်းထိတ်ထွက်ခဲ့ဖို့အောက်ထပ်ကိုဇင်းလာခဲ့တယ်တမီးစိန်လေးဘယ်တော့မလို့လဲကြံနေစာတိုင်းဖန်ရဲ့အမေဖြစ်တဲ့အမေစကားကြောင့်စိန်မျက်လုံးလေးတွေရွေသွားပြီးတော့မလုံးလေးဖြစ်သွားတယ်။ဟုတ်တငယ်ချင်းအိမ်မမီမီတကားမှမလိမ့်မှုတွေစိန်လေးဒီလူကြောင့်ခဏခဏလိမ့်နေမိရင်စိန်မိမိကိုပြောပြရနဲ့အပြင်ထွက်ခဲ့တော့တယ်။ချီဖြားတီခေါဝင်လေးလက်တလုံးကျူလေးကိုဝေးစင်ရင်ဖြူခွေးတွေလျားနေတဲ့လက်မောက်သားလေးကအထိုင်သာသူကားနာစီလျှောက်လာတဲ့ကောင်းမလေးခြေလန်တိုင်းကိုသူစိုက်ကြည့်နေမိရင်နီးကန့်လာတဲ့အများပုံမထင်ထွက်လာတဲ့သူမမျက်နှာလေးကအပြစ်ပြောစရာမရှိအောင်ဆွဲဆောင်နေတဇက်တဲ့သူမကိုလိုက်ကြည့်နေကြမယ်ကောင်းနေကြောင်တွေးမိရောမျက်ကုံးနှစ်ဖက်ကအလူလူတွန့်ကျိုးသွားတယ်။ကားပြီးလာရတာနဲ့ကားတကားပွင့်ပြီးပြီးတော့တကားရဲ့တက်ခိုင်းလိုက်တယ်။သူမမျက်နှာကိုစိုက်ကြည့်ရင်တွန့်ကျိုးနေတဲ့ဦးမျက်နှာကြောင့်စိန်လက်မီမျက်နှာပြင်မမော်လား။မော့သူမမီလီယာနဲ့ပင်မရင်သူ့ကိုကြည့်စီရောသူမလီယာအလန့်တကြားမော်ကြည့်လိုက်။မျက်ဝန်းကြည့်လေးများကိုကြည့်ရင်သူမလေးကိုသူပိုင်ထားပြီးကြောင်းပြန်တွေးမိပြန်တော့သူချက်ချင်းပြန်ပြုံးသွားပြန်တယ်သူမရှိကဒေါသထွက်လိုက်ပြုံးလိုက်လုံနေတဲ့ဦးကြောင်းစိန်ကြောင်အာအာလေးကြည့်နေမိရင်စိန်တကယ်တော့လမ်းမှာစဉ်းစားလာခဲ့ရရှိရဲ့ဒါဦးသူမနဲ့မပတ်သက်ဘူးပြောဖို့ဖြစ်တယ်ဘာကြောင့်လဲဆိုတော့သူမကမိန်းကလေးတယောက်ဒါဟာတခြားတယောက်တင်းအဆက်ွယ်ကျူးနေရမှာဖြစ်ရမလားစိန်အသက်ကိုပြင်းဆုံးရှူဆိုင်ပြီးတော့ဦးမျက်နှာကိုတက်တင်မော်ကြည့်လိုက်တယ်။စိန်စိန်စီထက်မလာပါနဲ့။စိန်အဲ့ကိစ္စကိုတသက်လုံးလိုးဝတ်ထားပါမင်း။ခက်စိန်ရှိသမျှခွန်အားတွေထုတ်သုံးပြီးတော့အားလုံးပြောချပြလိုက်တယ်။သူကစိုင်းကြည့်နေဦးမျက်လုံးလေးကိုမတုံလုံး။ဟာဟာ။စိုင်းကြည့်ရင်မှအော်ရီလာရဲ့ဦးကြောင့်စိန်မျက်လုံးလေးတွေဝိုင်းပြီးတော့တန်ဟော့တော်ကြည့်မိရင်ဦးမျက်နှာရည်နေရာမှာချက်ချင်းရက်တန်သွားပြီးတော့လေမြန်နဲ့နှုံနဲ့သူလက်ဘဝကြီးကြီးတစ်ဖက်ထင်းနဲ့စိန်လက်ပြင်ကိုအားသိမ့်မပါဘဲနဲ့ညှစ်ချလိုက်တော့မို့စိန်တောင်းလက်တကြားနောက်ဆုံးမြင်ဦးကရှီတိုးလာလိုက်ကသူမလေတိုင်းလေးနာသူ့မျက်နှာလိုက်အရင်လေတန်တူတူနဲ့ပြောလာတယ်ဟွန်းရဲလားစိန်ဦးအမိကြောင့်ကြောင်းရုံလေးလိုတည်နေမိရောတယ်ဦးကလေပြင်ကလက်ကိုယုတ်သိမ့်ပြီးတော့သူ့လေပြင်ကနက်ကတိုင်းကိုတီချပြန်ပြင်းနေအဲ့တော့ဖုံးကိုအရှိပေါမထင်းရင်တခုခုကိုရှာနေရင်သူမရှိထုတ်ပြလာတဲ့ဖုံးစကရင်ပေါ်ကကြီးလူနေရဲ့ပုံရိပ်လွားများတခြားလူမဟုတ်ဘူးသူမနဲ့ဥကောင်ရှင်အိညာဥကအဲ့ဟာရီမှတ်တမ်းယူခဲ့ရလားသူမကိုတက်တက်အကြက်ကိုင်းတာစိန်မျက်နှာများရှက်စိတ်တင်းနေချက်ချင်းမှုတူတော်ပြောနေရဲသွားတယ်လောက်လီစိန်မိကိုတော်လန်ရေးလားသူမနှက်ခမ်းသားလေးတွေကိုလက်မနဲ့ဖိပွေရင်အနိုင်ပိုင်းတဲ့စကားများပြောနေရင်ဒီလူမျက်နှာကအမြင်ကက်စရာကောင်းချောနေပြန်နေ။ဟွန်းမစိုးစမ်းပါနဲ့ကွာ။မင်းကိုချစ်ပါရင်ပြီးတော့မင်းကကို့ပိုင်းစိန်တိတ်ဆိတ်နေမြင်ဦးပြောတဲ့စကားတွေစိန်ကိုချစ်တယ်ဆိုတာတကောမှမပါ။ဒါတော့စိန်သူ့စကားကိုနားခံနေမြင်သူစိန်ကိုအပြောတော့မချမ်းတော့ပါဘူး။အတွေးစာရီနဲ့နှီးမျောနေရောကိုက်ခံလိုက်ရတဲ့လေပင်သားများကြောင့်စိန်နာခြင်းမျိုးအော်လိုက်မိရင်ဟွန်းမင်းဟာငါအမေးပိုင်နေမိန်းကလေးပဲခက်စိန်ငါတခြားမိန်းကလေးလက်ထအမင်းဆိုတော့မင်းကိုထွက်သွားခွင့်မပေးဘူးငါမင်းကိုတော်တော်ဆွဲလန်းသွားပြီအစ်စ်လားငါမသိချင်ဘူးကားနဲ့ကြီးတစ်စင်းကလာပတီတက်ကက
ជីជែខានឡាយចាន់ជេជីយេជូគួយវិញឡាគេកុំនីកានីပြန်ឡាយខោយីមូជូបូខានេវិញមូပြန်ណូតោខោអភីឧបញ្ញលွင့်ភិទុយេកោតានចောင်းខោណោលេជីឡៃទេបាភីលុលេដេរីអេខាននេឡោដេរីပြောសៀជាអេជាយ៉ានីឧសោមយោអេខានននេវិញទွားយេដេរីចောင်းខោអណោកានីឡៃឡាគេតោអូដេរីပြောជិនណាជាហោပြောលីដេរីမနေ့ပြန်တားနေစီးဆက်မဲ့မင်းကလေးရှင်မျိုးအင်ကိုဖိတ်ထားတယ်။ခေါင်းအရင်ကဒေဒီကိုသူနဲ့လက်ထဲမင်းကလေးကိုဒေဒီစိတ်ကြွရွေးဆိုပြောပြောထားဘူးတယ်။ဒါကြောင့်လေဒေဒီကသူစိတ်ကြချွေးမကိုရှာနေခြင်းဖြစ်တယ်။ဘာတူလဲ။ဒေဒီရဲ့လုပ်ငန်းပါတနာဥမန်တနာနဲ့ဒေါ်စိမ့်လေးရဲ့သမီးနှင်းနူရဲ့။အဖေတဘောလီကျွန်တော်အဆင်ပြေပါတယ်။မနေ့ပြန်မလား။ဒါသူပြောပြရတဲ့ခန်းထဲဝင်ခဲ့ရင်လက်တဲ့ကဆွေးကိုကတင်ပေါ်ပြစ်ချလိုက်ပြီးနှက်ကြိုင်ကိုပါခက်ကြံကြံဆွဲပြုတ်ပြစ်လိုက်ပြီးစုံလေခုံကြီးပေါ်ပြစ်ထိုင်ချလိုက်တယ်။သူမအချင်းမရှိရဲ့အတွက်အဖေစိတ်တိုင်းကြလို့ကိုပြောခဲ့ပြီးမှအခုတော့စိတ်ထဲလေးလံလာပြန်နေ။ဇကားကိုအမျိုးမျိုးပြောတဲ့လူတယောက်ဖြစ်မှခေါင်းမုန်းနေ။စီဂရက်တစ်လေးကိုယူပြီးရောနှက်ခမ်းဝါမှတည်ရင်အကောင်စာမိကျစ်တကူပေါင်းမိအိတ်ကက်ထဲမှထုတ်လိုက်ပြီးတော့မိညီလိုက်တယ်။ပေါင်းများခွက်တဲ့အထိအာဘာတရရှာယူပြစ်ကအကူအငွေတွေကိုမှုတ်တော့လိုက်တော့အငွေပြူတွေကသူ့မျက်စိရှိဖုံးသွားတယ်။အငွေကြီးကပေါ်လာတဲ့ဒီမျက်နှာနူးနီလေးကိုခေါင်းအာယုန်နေတဲ့ပုံဖော်ပြလိုက်တယ်။မင်းကိုအဲ့ဒါကြီးကြီးနဲ့ဖမ်းဆုပ်ထားအောင်မင်း။တမီးနင်နူရှင်းမင်းမင်းအခန်းတကရှင်းမဩခေါ်လိုက်တဲ့ကြောင့်နင်နူအလားပြန်အမထားကအတန်ပီးရင်တကားဖွင့်ပေးလိုက်တယ်။အစင်သိမေလားတမီး။ဟုတ်မင်းမင်းအစင်သိမင်း။စိန်ရောမပြင်စင်သားပါလား။ကတိမော်လေးရေစာပတ်နေရဲ့စင်းကမိမိစကားကြောင့်ထားထိုင်ကစိမ့်မလိုက်ချင်တော့မိမိတမိကောင်းမကြည့်လို့ဟင်နေမကောင်းဘူးလားတမိမိမိကစိုးရင်ကြီးစွားနဲ့သူမစီကိုရှောက်လာကနှစ်ပူလေးကိုလက်နဲ့အသာဆန်းတော်မှုစိမ့်ရီပြကမဟုတ်ပါဘူးမိမိကလည်းတမိဒီတိုင်းကောင်းတော့နေဟာမိမိတို့ပဲသွားတော့အေးပါကွယ်တေချာနာနေနော်ဟုတ်သူမလေးချစ်စပယ်ပြုံးပြရင်မိမိကိုလက်လေးတတ်တာပြရင်ပြန်လာရင်မိုးဝဲခဲ့ပြီဦးနော်မိမိကခေါင်းလေးညိတ်ပြပြီးတော့မမနင်းနူလက်လေးခိုင်းကအခန်းလေးကနေထွက်သွားတယ်။ခဏကြာကားတန်းကြောင်းမိမိတို့သွားကြပြီးမို့တီးလိုက်တယ်။ဝီလာရဲ့မက်ဆေ့ချ်ကြောင့်စိမ့်ယူကြည့်လိုက်တော့ဦးစီကညနေ၄နာရီမှာစောင့်နေငါလာကုန်ပြီ။စိမ့်မျက်နှာလေးပြုံးသွားတယ်။ဦးနဲ့ဂျီနီကဦးဟာအလူလိုက်ပါရင်ဒါပေမဲ့ဦးဟာသူ့အမေကိုမနာခံတော့ရင်ကစိတ်အယမ်းတူတက်တယ်ပြီးတော့စိမ့်ကိုချစ်တယ်လည်းမပြောသေးဘူးဆက်ဆံပြီးအဲဦးဟာစိမ့်ကိုစီးတိုက်တယ်သူမဦးကိုမေးဘူးတယ်စိမ့်လက်ထပ်မလာဆိုတော့ဦးဟာရဲ့လက်ထပ်စရာမလိုပါဘူးမင်းကခုနတတဲလုံးနေရမှာတဲ့ဦးဟာရောလက်ထပ်မလာဆိုတော့ပောက်ကြရရတယ်လေစိမ့်တို့ဟာချစ်သူတွေပဲနင်းနေတဘာဝမကြတော့တဲ့ချစ်သူတွေဦးလုံးယူလိုက်တဲ့အချစ်အနေဒါပေမဲ့သူမဦးကိုချစ်ပါရင်စင်ဟူစားဖို့ပြီးမကြအောက်ထက်ကကားတန်ကြောင့်သူနဲ့စီဆံမဲ့မင်းကလေးရှင်ကြီးလာပြီဆိုတာသူသိလိုက်ပြီးအဝတ်ရစာကိုနည်းနည်းပြန်ပြင်းရင်အောက်ကိုဆင်းခဲ့ရင်အောက်ရောက်တော့ဒယ်ရီနဲ့ပြုံးရင်စကားပြောနေတဲ့ဦးလေးတယောက်နဲ့ဒေါ်လေးတယောက်အနောက်ကိုဆက်ကြည့်ပြီးတော့ခေါင်းနည်းနည်းလန်သွားတယ်။စင်လာသူ့ဘက်လှည့်လာတဲ့မင်းကလေးမြန်နာကိုတဲတဲကွကွမြင်ရတော့မှစိတ်မဟုတ်မဲ့တည်ရတော့တာမို့သူတပြင်းနေချလိုက်မြင်ငါတော်တော်ဆွေးလန်းနေရပြီ။နေနူသူရှိကနေစမတ်ချစွာရနေတဲ့ဘေးကြီးကိုကြောက်ကြည့်နေမိရဲ့မိုက်လိုက်တာချောလိုက်တဲ့ရုပ်ရည်ရှည်ရဲ့အရင်နဲ့တူချိုးထားရဲ့မျက်ကုံးဆောင်ဟာနတ်မောင်လူနေတင်းတင်းစီထားရဲ့နှကန်းတွေဟာမန်အပြည့်နေသူ့ကိုချစ်သွားပြီလူကြီးရဲ့စကားဝိုင်းဟာလည်းမပြန်လက်ကနာယူငုတ်ကြည့်တော့လေ၄နာရီပင်ထိုးနေပြီမို့ခေါင်းတော်ကိုက်ချင်လာရဲ့ရပါရဲ့နောက်ကြလေခက်စင်ဟာသူမလာမချင်းပြန်မှာမဟုတ်ဘူးနောက်တဲ့နှစ်နာရီလောက်ကြမှာဟာမိုးတော်ချုပ်နေပြီပဲကဲဦးမြတ်လွင်ကျွန်တော်တို့သွားအောင်မေဦးမန်တနာရင်နှုတ်ဆက်စကားကြောင့်ဦးမြတ်လွင်လည်းကောင်းပါပြီဗျာကောင်းကောင်းပြန်ကြပါနင်းတို့ခေါင်းပတ်လေလာကတော်ခွင့်ပြုပါအောင်ကိုခေါင်းရှင်ကောင်းပါပြီခေါင်းပြန်လေးနှုတ်ဆက်တော့သူမလီကပြုံးပြရင်သူ့အဖေနဲ့အမေနောက်လိုက်သွားရင်ခေါင်းလေးအားလုံးပြီးငြိမ်ပြီဆိုမှဆိုင်ကယ်တော့တစ်ခုနဲ့ချင်းထားရဲ့နေရာထွက်လာခဲ့ညတော့တော်တော်မောင်းနေပြီတပြေးပြေးမောင်းမဲလာရင်ပဝင်ချင်းကိုစိမ့်ကြောက်လာမိရဲ့ဘေကအပင်ကြီးစီဝင်ခဲ့ရင်ဒူးလေးပိုက်ကထိုင်ချလိုက်တယ်။
ओला मापा सोये दिने सही निनी मिया मिंगली टियाउटे पहलाव ऐनी म्यारी स्वासिं दिए तुमा टियाउ निया तो नाई चोवी अकुटी ऊ ऐ याउ मटुया दी स्वेंगे जा ओला है कुली जा चाउटुले लिबिं टोलाया जा टू बुमु पायलाई दी प्योजा लारे म्यारी रिका ठे म्या ते म्या टकुकु चचिं त्रियाबियो चचिं पापी बुआ म्यारी को लगोने ऐतान टकू जाऊँ सेम्या लोली रे प्यूचे वाईसा तोरे मटेरी या का चिलानी का नाउसो तोरे माउमेनी ये लेमा तुम्हा पामा ममिया चौटे से जाऊँ प्यूचा लाए म्ये ये का पापी इंटरमा श्वेनी लाए आ तुम्हा बको मो चालाए अठीटू टकू जाऊँ सेम्या लोली सोमे ओपिये लाजे हे क्ली क्ली कुवा उये ऐतान जामा तुम्हा म्या तो ये नहीं ऐताली का पलाउटी चाऊने में दिए काओ तुम्हा बकाउली मासो यूपी यिंगुइन चीरे को न्याते लाइटे सॉरी कुनाउ चातोए यिंगुइने का काउमाली कारो मट्रोला रो ऐयां चातोए टेने मनीन्या ग्रे का पोमलारे ड्रा काउजेन टाइमिया टाइमिया टी अप्ये को मेलों लंबी मेप्या तुगा तुये तंगे जिन कैमे हाँ मे मने नाइनोरे ऐसो कैमिन ठोपियो याई, तू ये तंगे जी मागा ताऊटलुए मानारे, कैमिन जगाजाओ काऊं कना नहीं तातोए, स्विंगे ने प्यांपी ताने जो, पोहो ठोई तू मालिये पुने मागु नहीं लाडे, पोहे भी मेजामी मा, पोहो लागाने काऊनी डियाई अतंजा, काऊजे म्याकोने टोंचो तारे, बदुले, सेया भाभी नियाले, पोहो चालाई जाने ती अच्छी आरवी को लाइची ने कैमिंगा भी मिला है पापी ने आले नी मकाऊ पे तो आए मनी ना अच्छा लूं तो आपे में मैं तामियाने शिम्बियाने काऊचें जाओ मीमिया ना पापी ने आले पामा में पे बु ये मिये कैमिंगा ये मैं सेंयू चिमी तो आया काऊंगा ऐसा जाने काऊंगा चेंजिंग पे मैं लगा मैं मार दिया हूँ मकाऊ ना आलो योजा नहीं हुआ कैमिन जगा को तू लेम कैंजे मा मैं मारे आलो आ टूटू बे टूटा है हुआ काऊचे जगा जाओ कैमिन काऊंगा यही मैं अटारी जामा प्यूसे ने रिंग लिया अयाउनी सुनते तो अभी चिन्ने चिटे प्योलाई मैं अकुलोरी लोनिया ना डासो ये या मैं तोहनु सानी � कैमिन सगा जाओ तू अटूरी प्यार में आता है अच्छे सुराओ को तू चाव तावी मैं मार्टी आओ जाओ नाउ डारे को अटारो अच्छे सुरा लम्ब कैंची देव मैं उले लल्लो मामा हो टाऊ में मारे कैसे को म्यूट मिली एक मोजा ने कैसे में नाली को जी तबीन चामी ये गिरे का चूचालू ने सेंजा तू माजी ये टू मना पिया कटिंग भी ठाने लूले पोंदे जाओ तू पोंला सुबियो सिमियो तू पोंमा हो सेम पोंला निया जाओ तू काला डे तू टेंप्यूरो टपेगा इसे से अतंडुकुगा पतुले चनो सेम तंगे जी ऐका लूले माव्या सेम आप भी नियाले होगे सेम नी मकाऊ भी नीलो ऐ निवाले चातोरे पोंजा लूले तबीन चामिए ऐहा पतुले से मी तेच्चा लुलें सेला बाली को स्वयं ही तू पापी ने कटालाई मिए यंगे ग्रे का खेला के जाए तुरुन्या तू बेकाम ये डाले टेटे से पोपे के मिए टकाटली कटे से ये ठाणिया आका ठामा जू में दिए सुधलो मैं प्योवे निया आका प्योलाई मातंगे जी सी भी आता दलो मैं ना निगुए मियारो मासू बारे का मैं पावे पिपे अच्छे सुआ मैं कुछ को टटालूं पैसा तो आवे माँ म्यूरे जारे तू सेशन नियो अनाउपाय माँ अतंत कुछ खाऊं चिराउ डी ये टेंट आरे माँ डी तंत तू दिए तू लोवा में चाची ने दा शम्मू ने दा म्यूरे टपीपी प्याऊ को लारा ने शिनली जामी लाया रे म्याना टकुछ खाऊं अलंड जा ओलाई डे मैं ने दा गासी मलाने माँ आवे अकुएं सॉफ्टवेयर जगारी जा तू नाने पागु पे पिए मिला ने इजोट मामा अप्पिया मा ना बो अप्पिया सीपी तो आवी भी मिला
ချသွားသူစကားကိုဘာမှမချသူတယောက်လူအကွေအတန်ကြီးများနဲ့ရင်းနေနတ်သားမျက်နှာကိုကြည့်ရင်ခေါက်နားနှစ်ဖက်ကိုပိတ်ရင်အတန်နဲ့ကြီးနေအာတားပြစ်သူရဲ့အတန်ကြောင့်ဦးမျက်လွင်တစ်ဖက်ကမှပြေးဝင်လာတော့ကတဲ့ပေါ်လူလည်ရင်မျက်ရည်များနဲ့အော်ဟင်းနေတဲ့တားပြစ်သူကြောင့်ဝင်ဖက်လိုက်ပြီးတားဒယ်ရီရှိရဲ့ဒီမှာဒယ်ရီအာမလာနေအော်မြဲတဲ့သားကြောင့်ဘေးဘက်စပွဲအန်ဆွဲတွေကစီးထည့်ပြီးသားအရင်အထင်ထားထားတဲ့စီးတော့ကိုယူရင်ရုံးကနေတားပြစ်သူရဲ့လက်ကိုစိုက်ချရင်ထိုးသွင်းလိုက်တယ်။တဲအီအီနဲ့ငြိမ်ချသွားတဲ့တားပြစ်သူရဲ့အဖြစ်ကိုကြည့်ရင်ဦးမျက်လွင်ငိုမိမလို့ဖြစ်သွားတယ်။မိမိအဖြစ်ကိုအန်ကိုချိန်ထားလိုက်မိရင်ဒေါသထွက်ပါလေဆိုရင်သူဒေါသထွက်တဲ့တအူးသေးသောမိန်းကလေးကရမုံနဲ့သားဖြစ်တယ်။အိုးမြလွင်သားခန်နေကနေလေးလံနေခြေလံများနဲ့စာကြည့်ခန်နေဝင်လာပြီးတော့ထိုင်ကုန်မှာထိုင်ချလိုက်ပြီးမျက်နှာကိုလက်ဖွားနဲ့ပန်းနေပိုးတက်လိုက်ရင်တပြင်းချီချလိုက်မြင်ဒါလီအခုလူစိတ်ကစင်ကလေးဖြစ်တဲ့ညရီဟာတပြီပြီစိတ်လာတယ်တရခင်ကဘသူ့လွန်ညိုးထွားမနေရမုံနဲ့သားခေါင်းတက်ကလူတက်တော့သူ့ထက်အသက်ကြီးရဲ့အမျိုးသမီးတယောက်နဲ့ချစ်ကြိုက်ခဲ့တယ်ခေါင်းကအဲ့ရမုံနဲ့သားဆိုရင်မိန်းကလေးကိုသိချင်ချတာသူစီမှာခွင့်လာတောင်းနေဒေဒီตาသူ့လက်ထက်ကျင်ပါလေတဲ့ခေါင်းစိတ်ချမ်းသာဘူးတကူတယ်သူအားလုံးလက်ခံပြီးခဲ့တယ်ခေါင်းအချစ်ကိုအမင်းလေးကအခွင့်ရယူပြီးတော့ခြူစားနေရခေါင်းမသိရှာပါဘူးဒီနေ့ခေါင်းဟိုတယ်တကူမှာနတ်သားနဲ့ယောက်ျားနဲ့အောင်ဖြစ်ပျက်နေရတွေကိုမြင်မြင်ကိုတွေ့မြင်ခဲ့တယ်ခေါင်းအယန်းတွင်စိတ်ထိကပြီးတော့ရမုံနတ်သားကိုဖျက်ဖြေခဲ့အမိမအစိတ်ပြင်းနေခေါင်းကားနဲ့တိုက်တက်ဖို့ကြိုးစားပြီးမင်းကောင်းကန်ကောင်းစွာနေပြီအသက်ရှင်ခဲ့ရင်ခြေတက်ဖက်တော်စတိထိတ်ခဲ့ရရင်တေချာကြည့်ရင်ခေါင်းခြေတက်ဖက်ကမနေ့အားယူပြီးတော့ရှောင်းနေရတာကိုတွေ့ရပြီမင်းမတီသူတွေမြင်မှာတော့တိမာမဟုတ်ဘူးရမုံနဲ့သားကတော့ကားရှင်နဲ့ကုန်တင်ကားတိုက်ပြီးပြောပွဲချင်းပြီးဆုံးသွားခဲ့တယ်အဲ့ကလေးဟာကောင်းမင်းကလေးကိုယုံကြည်မရှိရောအချစ်လည်းမရှိရောစိတ်တန်ရာအမြင့်ကနေဆွဲသွားခဲ့ပြီမိမတွေပေါ်အလေးနဲ့မထားအခုပြင်ရကငကုံးမတကောင်ကြောင့်တလီလုံးပုတ်ဆူရမျိုးပေါ့သူ့လောက်ရတရားမားနေခဲ့ရင်တော့သူ့တက်တော့တရားရည်လို့သူထင်နေတော့သူမအကြောင်းရှိခေါင်းကားထိုးရက်လိုက်တယ်ကြောင်းစင်းချိန်ဖြစ်လို့အတီးတီးထွက်လာပြီးမယ်ဒီမိန်းကလေးမထွက်လာသေးလို့သူစဉ်းလိုက်ရင်ကောင်းမလားဆိုတဲ့တွေးဝင်လာတာနဲ့တကားဖွင့်စည်းမှုပြင်လိုက်တာနဲ့ကြောင်းနေရတွက်လာတဲ့သူမလေးကြောင့်သူ့လက်များရက်တန်သွားပြီးတော့ကားပေါ်ကနေပင်စောင့်နေဖို့အတွက်သူမလေးကိုပဲစက်ကြီးနေလိုက်တယ်သူမလေးနောက်ကနေကလိုက်ပြီးဘာရီပြောနေမှမသိတဲ့နှကောင်းကြောင့်ခေါင်းမျက်ခုံးတွေတွန့်ချိုးသွားပြီးတော့ချက်ချင်းဆိုသလိုလူဝလေးကားပေါ်ကစင်းမိလျက်သားပဲအမေရောကြာခင်နဲ့ဒီလူကိုစင်းမြင်တော့အားတက်တရောနဲ့ပြေးသွားခဲ့တယ်။ဦးကလက်လေးပါဆန်တန်းပြီးတော့စိန်ဦးရင်ခွင်းလေးကိုပြင်ဝင်ပြလိုက်တယ်။အနောက်ကလိုင်းနေသူနှကောင်းကတော့ဒီအချင်းရာတွေကိုမြင်ပြီးထွက်သွားကြတယ်။ဦးစင်းကိုလာကြွာလိုက်ရင်ရင်ငွေနေကောင်လေးခေါလီမောကမိလာတဲ့စိန်လေးကြောင့်ခေါင်သူမကောင်လေးကိုပုတ်ပြီးလာတော့မေဟုတ်အယောကကိုခက်ပြည်ပြည်လေးမောချလိုက်ကခုံကနေကြတဲ့လူတွေကိုခေါင်စိတ်ပြက်စွာတစ်ချက်ချင်းရင်ထွက်သွားဖို့ပြင်တော့သူရှိမိန်းကလေးတယောက်ကလာရက်တဲ့ပြန်တော့မလာကိုညူတူတူအတန်းနဲ့ဒီမိန်းကလေးကသူ့ကိုလာထိဖို့လက်ရွယ်တော့ sorry ကို့မှာပိုင်ရှင်ရှိရယ်သူဒီစကားကိုပြောပြီးဒီနေရာမှာထွက်ခဲ့ကားပေါ်ရောက်တော့ခဏကမိန်းကလေးစကားကိုတေချာပြန်စဉ်းစားမိ။ပိုင်ရှင်သူပြောလိုက်တဲ့ပိုင်ရှင်ဆိုတာကသူအတင်းရယူလိုက်တဲ့စိမ့်ဟုလား။လက်ထက်ရမယ့်နှင်းဟုလား။တေချာတာတကူကတော့စိမ့်ဟာလွဲပြီးသူ့အသာဘယ်မိမထိတာမှမကြိုက်။အတင်းရယူခဲ့တဲ့စိမ့်ကိုပဲသူကြိုက်တယ်။ဒါဟာမူသားမပွားခဲ့ဘူးထင်တယ်။သူစိတ်တည်ရှုပ်ထွေးနေ။အချစ်ဆိုတာမယုံကြည်ပါဘူးဆိုမှသူမွေးလိုက်တဲ့မိစားလေးကအခုကိုသူ့ကိုပူလောင်စေပြီ။စိမင်းကြောင့်ကိုတော်တော်ပူလောင်ရပါလားကွာတမီစိရှင်မိမိနေလေကြရင်အင်ကိုအဲ့တဲ့ရောက်လာလိမ့်မယ်နော်အဲ့တဲ့ဆိုရဲစကားကြောင့်ထိုင်နေရမှာမျက်လုံးလေးလှမ်းကြည့်လိုက်တယ်အဲ့တဲ့အဲ့တဲ့ရောဘသူရီလဲမိမိတမီအမသရိုးသားလောင်းလေးကွယ်အာလူများရင်မကြိုက်တဲ့စိအတွက်အခုလိုနှစ်ဖက်လမ်းဖောက်တဲ့ကစိကကဲလန်ကဲလန်နေနေရချက်တယ်မိမိတမီစာကြီးလိုက်ပြသွားเสียရှိရဲ့ရှောက်ထွက်ဖို့နီလန်ကစာကြီးတိုက်ပေးရှိအောင်မို့မိမိကိုဒီနီလန်နဲ့ပဲအသုံးပြုဖို့တွေးလိုက်တယ်တမီရဲ့နောက်ဆိုမိသားစုနှစ်ခုပေါင်းစည်းရမှာတမီအမခင်မလောင်တမီမမြင်ဘူးမလားစိတ်နှကန်းလေးဆိုပြီးမငြိမ်သက်ချင်မင်းငြိမ်သက်လိုက်တယ်မိမိကလည်း
စင်းရလူချုံမနေတတ်တာဟောစင်းလေးရဲ့ဒါကသစိမ့်နေမှာမဟုတ်တာမိသားစုဖြစ်လာကြမှာလीမတော်ချင်မစင်းညံနေအလင်းတန်းလေးပြေးဝင်လာတယ်ဘလို့မှမငင်းနိုင်တော့ရင်စင်းတယောက်တည်းမပြင်းရလျောင်းလူလင်ကိုခေါ်လိုက်ပို့ပါမိမိအခန်းထဲကထွက်သွားတာနဲ့ကတိဘွားလူလင်သားကဖုန်ရှာအောင်စင်းပြေးရဲ့ဖုန်းနံပါတ်တစ်ခုကိုခေါ်လိုက်တာနဲ့ချက်ချင်းခိုင်းလိုက်တာကြောင့်စင်းမျက်လုံးလေးတွေတောက်ပါသွားတယ်လူလင်ငါ့ရင်ခုလာခဲ့ဟမ်အခုညီလာတပတ်ပုံနေမှာလူလင်ကြောင်တောင်တောင်နိုင်သွားတယ်အင်းလို့အခုဆိုအခုနော်လူလင်လာလို့ကျွေးလေးရဲ့အတန်းနေဒီကောင်ကြီးကညင်းဆန်နိုင်ပါမလားစင်းလေးရဲ့ကောင်းပြီအခုလာခဲ့ပြီကွာစောင့်နေမင်းပြုံးပြုံးစွာဖုန်းချသွားတဲ့စင်းကြောင့်လူလင်မှာခေါင်းသာခါမီရဲ့အဲ့လိုအစိုးပင်လေးကလူလင်ကိုဆိုအနိုင်အယမ်းလူတက်တယ်သူများကိုဆိုအာနာတက်တယ်ဒီမိန်းကလေးကသူ့ကိုအယမ်းကြည်ချတက်တယ်ဒီအရာကပဲလူလင်အတွက်ပျော်စရာလေးတစ်ခုဖြစ်နေကျန်နေစောက်တအုပ်ကိုခိုင်းရင်ဟိုကြီးဒီကြီးနဲ့လူလင်ကိုစိန်စောင့်နေလိုက်တယ်လာပါပြီခဏကြာအထုပ်တပုံနဲ့လူလင်ဟာလူလင်ဘာကြီးရောစိန်တီးကျင်စိန်လေးနဲ့ပေကလက်ပေကလက်မျက်လုံးလေးတွေနဲ့မေးရင်မုတ်တွေလီနေစားဖို့မုတ်တွေစုံမပြုံးပြော်သွားတဲ့မျက်နှာလေးနဲ့သူမကသူ့လက်တရားထုတ်တွေကိုလာဆိုရင်ဟဲ့တငယ်ချင်းလေးကတော်တယ်တော်ရီလူစုကသူမလီကသူ့လက်ကိုဆွဲရင်အိမ်ထဲဝင်လာခဲ့မောင်ရင်တို့လာကြခွေဦးမန်တနာအိမ်ထဲဝင်လာကြတဲ့ဦးမြတ်လူနဲ့ခေါင်ရှင်တို့ကိုအဲဝေးပြူရင်လာကြဗျာတမင်းနင်းတို့ရေလာအောင်ခွေဦးမန်တနာရဲ့ခေါ်တဲ့အပီအိမ်ပေါ်ကကြွရွာစွာနဲ့စင်းလာတဲ့နင်းနူကိုခေါင်တွေးလိုက်တယ်။ခဏလောက်နေကြအောင်နော်။ထမင်းဝပြင်လိုက်တော့မင်း။ဒေါ်စိန်နဲ့ရေတက်ကြွရဲ့အတန်းနဲ့အတူအဲဝေးချီလွန်လာတဲ့ဒီအိမ်တော်ရဲ့နှွေးတွေးတဲ့ဆက်ဆံရေးဆိုပြီးခေါင်တွေးနေလိုက်တယ်။ဘေးမှာအဖေနဲ့ဦးမန်တနာတို့ကတော့စကားပြောနေကြပြီးခေါင်နေနင်းနူတိတ်တိတ်ဆိတ်ပဲနေပြလိုက်တယ်။ကဲဖေးကြီးကိုထမင်းစားရပြီ။ဒေါ်စိန်နဲ့ရေခေါ်တမ်းပြီး။လာကြဗျာ။သွားရအောင်။ဦးမန္တနာဦးဆောင်နဲ့ထမင်းစားခဲနဲ့ဝင်လာကအသီးသီးနေရာယူလိုက်တယ်။ခေါင်းရဲ့ပြီးမှတော့နင်းတို့မိကြီးတမင်းငယ်ရောဦးမန္တနာရဲ့အမိကိုဒေါ်စိန်လေးရာဖြစ်ရင်တမင်းငယ်ဆိုရဲ့အတန်းကြောင့်နင်းတို့မှာညီမရှိသေးရလားဆိုပြီးတော့တကြက်စဝေစဝါဖြစ်သွားတယ်။အပေါ်မှာသူ့တငယ်ချင်းနဲ့စကားပြောနေကြရင်သွားခေါ်လိုက်လိမ့်မယ်။သူ့တငယ်ချင်းမှာခေါ်ခဲ့။ကောင်းပါပြီရှင်။ဒေါ်စိန်လေးကြီးအပေါ်တက်တက်သွားပြီးမကြမီပြန်စင်းလာခဲ့။ခေါင်းလေးထမင်းကိုသာအာယုံစာနေရင်နားရည်တီးတူးရည်တန်းလွင်လွင်လေးကြောင့်ခေါင်းလက်များရက်တန်းသွားတယ်။မြင်နေရတဲ့ထမင်းစာကန်တကားလီကနေပေါ်လာတဲ့အစိမ်းရောင်ခေါင်းဝေးလေးနဲ့သူမဘေးကကောင်းလီတယောက်ကလိုက်ဆော့နေရမှုစိမ်းကစိတ်လူလက်ရရှိနေရင်ခေါင်းအခုလက်ရှိချိန်ဒီကိုမင်းနီမီရဲ့အတိသူစိတ်ပူနေမိရတကူတယ်။သူ့ဘေးကကောင်းလီနဲ့စိမ်းအဲလောက်ရင်းနေရပါကြောင်းနဲ့ရီမောနဲ့ရင်သူ့ဘက်လှည့်ကြည့်လာတဲ့စိမ်းမျက်နှာလေးကချက်ချင်းတီသွားခဲ့စိတ်မျက်နှာတီသွားတော့မူလူလင်လေးစိတ်ကြည်နေတဲ့နေရာကိုလိုက်ကြည့်တော့လူကြီးတယောက်ညီမလေးလာထိုင်နေစိတ်ချီတော်လေးတွေတုံနေတယ်လို့ပင်ဖြစ်လာတယ်မမရဲ့တန်းကြောင့်စိတ်ကောင်းလေးညီပြကခေါင်းရင်အရှိခုံမှာဝင်ထိုင်နေစိတ်ပြီးမှတော့လူလင်ကဝင်ထိုင်လိုက်တယ်ခေါင်းသူကိုတကြမ်းမှမုံကြည့်တော့ပဲထမင်းတောင်ငုံစားနေတဲ့စိတ်ကိုကြည့်ရင်ရင်နဲ့စိတ်ပူတယ်လို့ခံစားချက်ကြီးကကြီးစိုးဝင်အောင်လာရင်မိမိတမီဟိုအကန်းထဲဝင်တော့မင်းလူလင်ကစားလို့မပြီးသေးလို့စိန်ကိုတောင်းတောင်းတောင်းလေးမွေးကြည့်ရောလူလင်စားပြီးမှအကန်းထဲလာခဲ့တော့လीနော်စိန်ရဲ့အကန်းထဲလာခဲ့ဆိုရဲ့တန်းကြောင့်ခေါင်းမျက်ခုံးတွေတွန့်ချိုးသွားရင်မိန်းကလေးတယောက်ရဲ့အကန်းထဲယောက်ျားလေးတယောက်ကိုဝင်ခွင်ပြုတာကဟုတ်သေးရဲ့လားဆိုပြီးတော့ဦးမန်တနာနဲ့ဒေါ်စိန်လေးကြီးကိုခေါင်းစိတ်တူရရင်စိန်ထမင်းစားခဲ့နေရထွက်သွားတာနဲ့ခေါင်းမှတွိုင်းလဲသွားခွင်ပြုပါဆိုပြီးတော့လိုက်ထွက်ခဲ့တယ်စိန်ထွက်သွားရင်တော့ခေါင်းလိုက်လာခဲ့စိအပေါ်တက်တက်တာမြင်တော့သူ့ဘာပြေးတက်လိုက်ခဲ့သူမအခန်းထဲဝင်ကနေဆွဲလဲခံလိုက်ရတဲ့လက်ကောက်ဝီလေးတစ်ပတ်နဲ့တူလူကပါလွင့်သွားရပြီးတော့လန်သွားတယ်။မြင်လိုက်ရတဲ့ဥမျက်နှာကြောင့်စိဝဲတက်လာရဲ့မျက်ရည်နဲ့အတူရုံထွက်ဖို့ပြင်တော့ခေါင်းမှာတင်းချက်စွာဖက်ခံထားခြင်းနဲ့စိမလွမြောက်ပါ။ဥကောင်ချင်းအခုလို့စိအတန်းပြားလေးများကလှုပ်ခံနေခဏကောင်းပါလေ။ဥမေးလာတဲ့မိကွန်းကြောင့်စိစိမ့်ပြက်ချင်းဆိုတဲ့ခန်းစားချက်လိုင်းကတူဝင်လာရင်ဘသူပဲဖြစ်ဖြစ်ရှင်းပူပါလားအိမ်မော်တီတက်လာပြီးစိမ့်မနဲ့လက်ထက်မယောက်ျားပါဆိုပြီးမျက်နှာလာပြတဲ့တီသူကအခုသူ့ကိုပြန်စော်ကားနေရကြောင်းစိမ့်ခက်မှမှလေးပြန်ပြောပြလိုက်တော့ရဲတက်လာတဲ့မျက်ခန်းဆက်တွေ
နတီကျော်ရီပါထောင်လာတဲ့ခေါင်းဒေါသရီစူပွားလာတယ်။တောက်ကောက်ရင်ခေါင်းဒီနေရာမှာလှည့်ထွက်ခဲ့ရင်ခေါင်းကိုဒီအချိုးလာလို့လို့မရဘူးစင်။ခေါင်းလှည့်ထွက်လာတာနဲ့စိန်တူလေးပိုက်လျက်သားငိုယုံမိရင်ရှင်ဟာလူရုပ်မှာပဲ။ကျွန်တော်လက်ထက်မဲ့ကိစ္စဖျက်ချင်နေ။အိမ်ပြန်ရောက်တာနဲ့ဒေါသကြီးစွာလက်ထက်ပွဲဖျက်မယ်ဆိုပြီးပြောလာတဲ့ခေါင်းကြောင့်ဦးမျက်လွင်မျက်ကုံးများပင်သွားတယ်။ဘာလို့လဲ။အေးစေးစွာမိလာတဲ့ဒေဒီမိကွန်ကြောင့်ခေါင်းတပြင်းချလိုက်ကကျွန်တော်နှင်းနှင်းကိုမချစ်ဘူးဟာမင်းမချစ်ရင်အစကတည်းကငင်းပါလားကအခုမှဘာရီအယူထနေရလဲခေါင်းရှင်တဖက်မင်းကလေးတိတ်ခါရှိသေးရဲ့မသိဘူးဗျာကျွန်တော်လက်ထက်မဲ့မင်းကလေးတွေ့သွားပြီဗျသူ့ကိုပဲချစ်တာတည်ကြသွားပြီသူ့ကိုဘယ်ကောင်နေမှတွေ့တော့တွေ့လာလုံနေအောင်မကြိုက်ဘူးခေါင်းစိတ်ဆုံးဖြတ်ချဖို့လိုပြီသူရှောက်ပြေးနေလို့မဖြစ်နေနုကိုလက်ထပ်ပြီးစိန်ကိုဘေးနာထားခဲ့လို့ရှိရင်တော့တရားဝင်မဟုတ်တဲ့အတွက်စိန်ဘာပဲလုပ်လို့သူပြောခွင့်ရှိရောမှာမဟုတ်စိန်ကိုသူပဲပိုင်ခြင်းနဲ့စိန်ကိုသူကပဲအမိန့်ပေးခြင်းတာမျိုးမင်းတို့တဲ့တီအကောင်အလိုလိုက်ခဲ့တာမင်းသိရဲ့ခေါင်းရှင်မင်းအချစ်ကိုခုတည်ယုံကြည်နေရောလားမင်းဘဝမှာအဲ့ဒီအချစ်ကြောင့်ဘလောက်ဒုက္ခရောက်နေလဲသိရဲ့မလားဒီတခါတော့မင်းအလိုမလိုက်နိုင်ဘူးခေါင်းရှင်ပြောစရာရှိအောင်ပြောပြီးထွက်သွားတဲ့တဲ့တီဟာပြတ်သားလို့နေကြီးပဲကွာစပယ်နေကြောင်လက်ငါးချောင်းလုံးနဲ့ထိုးပွားပြေးလိုက်တယ်။ဒေဒီကိုစိတ်ကြိုက်သူ့သူတို့သမီးလောက်ရွေးခိုင်းလိုက်မိရနောက်တာရလာရင်ခေါင်းအတူရဲ့အလီတကူရောက်လာတယ်။ဒါကနင်းနုကိုကူညီတောင်းမှုပဲ။အခန်းတကားကနေအပြင်ဘက်ကိုအသက်မဲစွာငေးမိုးနေတဲ့မိန်းကလေးတို့။သူမကြားခဲ့ရင်စိန်းနဲ့အကိုတို့ရံပြင်းနေတာကိုနင်းနုအနောက်ကနေလိုက်လာရင်မထင်မဲ့စွာနေကြားခဲ့ရင်ငငယ်ကလေးကသူမထက်စိန်းရလူချင်းလူကင်းများခဲ့တယ်။စိန်းကိုနင်းနုချစ်ပါရင်ဒါပေမဲ့အမြဲတမ်းစိတ်ထက်နေနူကအနောက်ရောက်ရတဲ့ခန်းစားချက်ကရင်းနဲ့တနုံနုံနဲ့အစာရခဲကြီးထွားလာခဲ့။အခုကပါစိမ့်ကိုချစ်နေခဲ့ရပြီ။တကားမှစိမ့်ရခဲ့တဲ့အရာတွေကိုသူမှမမမောခဲ့ပါ။ဒါပေမဲ့ဒီတကားတော့နှင်းမမောရင်လူချင်းနဲ့ညီမလေးဒီတကားတော့မမအောင်ပြလိုက်ပါနော်။ဖုံးတဲ့ကြောင့်ဂဒီမောပြည့်တင်ထားတဲ့သူမဖုံးကိုသူမလာရောက်ကောက်ယူကကြည့်မိရောအခုထမ်းမှဖြစ်တယ်။နင်းသည်ရဲ့အကူပုံဆက်လာခဲ့ရဆိုတော့နင်းနူတည်းအကူသားတောင်းဆိုလာခဲ့ရင်နင်းမငင်းပေရပါဒါကအကူကိုစွန့်လို့မင်းဆိုလို့လေမင်းမပြောပါတောင်းမှန်ပါရဲ့ကိုနင်းတခုခုတော့ကြံ့စည်ရအောင်မင်းဟယ်လိုကိုဟုတ်ကဲ့နင်းတို့ဒါဆိုထိုင်နေကြဘာမှမင်းစုံကြတာပေါ့ဟွန်းနင်းဖုံးချကအဝေးတနေရာကိုပြန်လဲငေးမောနေလိုက်တယ်ဖရာသခင်နင်းကိုအခွင့်ရေးပေးပါတနေ့လုံးနေပါငိုထားပြီးမြေကြီးဖောင်းဖောင်းလေးတွေကရဲတွန့်နေနှာတိဖြားလေးတွေပါရဲနေရမို့တကာခောက်တဲ့ကြောင့်စိမ့်မှန်တင်ကိုစီပြေးပြီးတော့မျက်နှာကိုတစ်ချက်ပြင်ကအကန်တကာကိုစိမ့်ပွင့်ပေးလိုက်တယ်။ဟင်မမီတော်စိမ့်လေးကြီးသမီးဖြစ်သူရဲ့မျက်နှာလေးကိုလက်လေးနဲ့အုပ်ကိုင်းရင်ငိုထားရလားသမီးငယ်။မမီရဲ့မိသားကြောင့်စိမ့်နေနေတုန်လှုပ်သွားတယ်။မျက်လုံးလေးတွေဝိုင်းကအအောနေပုံပေါ်တဲ့စိမ့်လေးကိုတော်စိမ့်လေးကြီးရေးလိုက်တယ်။သူမသိနေလေအောင်မကောင်းချိန်နဲ့သူမသမီးငယ်တို့မျက်နှာမကောင်းကြတာကိုသူမသိရင်ငယ်ရောင်မကြည်လာတဲ့သူမကတီလောက်တော့မညံဒီတက်အမိတယောက်ကသမီးတယောက်ရဲ့စိတ်အဆုံကိုမြင်နိုင်နေလာပါဦးမိမိစီတော်စိန်လေးကြီးလက်လေးတန်းပြီးတော့စိန်ဆက်မထိန်နိုင်တော့မျက်ရည်များကပူပူပေါက်ပေါက်ကြလာကသူမရင်ငွေနဲ့ပြေးဝင်ရင်အာကုန်ကုန်ပြီးကြော်လေးကိုတက်ပြီးနေမိမိကိုစိန်မော်ကြည့်မိမိသမီးဒီနောက်အရန်လာ誒ငိုယုံရင်သူမလီယာဖေဖေရင်ဘက်ကိုတိတ်နာကြောင်းကလေးတယောက်လိုတိုင်တင်နေတော့တယ်သမီးကိုသူမတိတ်တနာမြင်တကယ်ပဲစိန်ဒီကကလေးလေးပဲမလားသူမဘာလို့တင်လဲမသိတော့တပတ်ကဒီကိစ္စသားဖြတ်သွားရင်သမီးကြီးကလူသိရင်ကြောင့်အချက်ကိုရလိမ့်မယ်မိမိကိုခွင့်လွှတ်ပါသမီးငယ်ရင်သမီးငယ်ကငယ်ပါသေးရင်ခဏလောက်ပဲဒီလိုခံစားရမှာသမီးအမအချက်ကွဲအကျိုးနည်းဖြစ်မှာစေဦးသူမဝမ်းနေစွာနဲ့အာကုန်ဖတ်တာရင်ရင်နဲ့အထက်ထက်တောင်းပန်နေရဲ့ဖြစ်တဲ့နာဦးပဲမိမိတို့လောက်ရအောင်သမီးအစဉ်ပြေးသွားမှာပါဒေါ်စိန်လေးရဲ့တွေ့ရီကိုသာစိန်ချရရင်မိမိရက်ဆက်တက်တဲ့ဆိုပြီးတော့တေချာပေါက်ကြည့်ခွေးအောင်မေအတွေ့ရီကိုတစ်ဖက်လူမကြရအောင်ဖန်ဆင်းထားပြီးတဲ့လောကကြီးကိုတကယ်ကျေစုတင်မိရဲ့ရောက်နေရကြ යි လားသူမတော့ကအကူရဲ့အတန်းကြောင့်နင်းနူလေးချင်းရင်ပြုံးပြလိုက်ကမကြသေးပါဘူးကောင်းသူမရှိဝင်တိုင်းနေကိုတောင်းမှန်ပါရင်ဘာအတွက်ကြောင့်လဲကိုကိုတို့လက်ထပ်ပွဲကိုဖျက်ကြရအောင်နင်းသိရင်
အခုတာပြိုးမလားဆိုတာနေ့ဟာဖြတ်ပေးရမယ်ဆိုပါတော့ခေါင်လေးခေါင်းချပြီးမှပြန်မို့ရင်မင်းတို့ဒုက္ခပေးမိပြီရပါရဲ့နေဖြတ်ပေးရတာပေါ့အခုတော့နေတော့မိဖြစ်ဆွေဖြစ်တောက်ရတာပေါ့တကယ်တော့ခေါင်းမတောက်ချင်မှဒါပေမဲ့တပတ်မိကလေးကဒီလောက်တောင်လာရောတာကိုသူကဒီလောက်တောင်လာရောရမှာမဟုတ်လားနေထည့်ပေးသမျှကိုခေါင်းမငင်းရပဲတောက်နေမိရဲ့လေမေကြော်လာနေမြခေါင်းစိတ်တွေကဝေဝါလာတယ်ဘာမှရှင်းလင်းစွာမမြင်ရတော့ပဲဝေဝါနေတဲ့အခါရတန်းနေသူ့ကိုပြုံးပြနေရတော့ခေါင်းတီးလိုက်တယ်ငိုတန်းတဲတဲကြောင့်ခေါင်းခေါင်းနဲ့ထိုးကြိုက်လာပြီးတော့နိုးလာတယ်ဟမ်မြင်လာရရင်မြင်ကွင်းကြောင့်ခေါင်းကြက်တီတီးသွားရဲ့အကြောင်းကသူ့ဝေအဝေမပါဘဲစောင့်ကြည့်တာဖတ်ထားတဲ့နေနူကငိုကြွေးနေခြင်းဖြစ်တယ်ဘာရီဖြစ်ကုန်တာလဲသူညာအမူပြီးမှောက်သွားတယ်အခုကတော့ဘယ်နေရာမှာလဲအခန်းကိုပတ်ကြည့်ပြီးတော့ဒါဟိုတယ်ခန်းမဲခေါင်းတီးလိုက်တယ်မင်းဘယ်လိုဖြစ်နေလဲနေနူသူ့အမေကိုနေနူကဘာမှမပြေပဲငိုတာငိုနေရမို့ခေါင်းစိတ်မရှိတော့ဘူးနေနူကိုမင်းနေဘာဖြစ်တာလဲအကူကညအကူအယမ်းမှုနေလို့နေဟာဒီမှာအကန်းကားလာတိတ်တာပါဒီကအကူကပြန်မလွတ်တော့ရင်နေနေကိုဆက်မပြောတော့လေခေါင်းတီးရဲ့ဒါပေမဲ့သူ့ခန္ဓာကိုယ်ရဲ့တုံ့ပြန်ချင်ရာသူဘာမှမဖြစ်ကြောင်းခံစားလိုက်ရတယ်။နေမင်းမားနေရလားအကူရဲဆက်တယ်အခဲတကားဖွင့်တဲ့တဲ့သူပြေးဝင်လာကြတဲ့ဒက်ဒီနဲ့နေနူရဲ့မိပါရီကြောင်းခေါင်းကြောင်ကြည့်နေမိရဲ့ဒေါ်စိန်လေးကြီးကသူ့သမီးကိုရင်ခွင်ထဲထည့်ယူနှိမ့်သိမ့်ပေးနေရဲ့မြန်ဆန်လို့နဲ့အဖြစ်ပြတဲ့ကြောင်းခေါင်းအခုထိဘာမှလိုက်မမိဒက်ဒီကတော့သူကိုစိတ်ပြတ်တယ်လို့ကြည်လာတယ်စိန်အရှိကလူ့ကိုရဲ့ရင်ငေးကြည့်နေမိရဲ့ရင်ထဲပြိုတက်လာတဲ့ဝမ်းနည်းမှုကမျိုးရည်တွေဖြစ်တော့မပြောင်းနိုင်နဲ့မသိရင်တည်နေတယ်လို့ထင်ရပေမဲ့တကယ်ကြည့်ရင်စိန်တကူလုံးတုံရင်နေတာကိုတွေ့ရတယ်။သွားပြီ။စိန်ဘွားကခုမှတကယ်သွားတာ။ယောက်ျားတယောက်ရဲ့အသုံးတော်ခံလိုက်ရတဲ့သူ့ဘွား။လုံအောင်မစုံနိုင်တော့မေလန်ကိုရွေးချယ်လိုက်ခဲ့တယ်ဦး။ခင်ဗျားနေစိန်ဒီမှာပြီးပြီ။ခေါင်းအပေါဝနာကြီးတော့သူ့ကိုမျက်နဲ့သိနေရနေတဲ့စိန်ကိုတွေ့ပြီးယောက်ရဲ့ခက်သွားကဆောင်းကိုတကူလုံးပယ်ရင်အဝတ်တွေဝတ်ဖို့ရေချိုးကန်ကိုပြေးဝင်လာခဲ့တယ်။ပြန်ထွက်လာတော့ခေါင်းသူမကိုပြန်ရခက်စွာလိုက်လံကြည့်တော့သူမရှိမနေသူလိုက်ဖို့ပြင်တော့ဒီဒီကမင်းလှုပ်စရာမင်းရှင်းရအောင်မယ်လို့ပြောပြီးသူ့လက်ကိုစုပ်ကင်ထားလိုက်တယ်။မောင်ခေါင်ရှင်ကိုပြောချင်တာကတော့အင်ကယ်တို့တမျိုးတောင်းယူပေးပါ။ခေါင်းဘာမှမပြောမီခေါင်းတောင်းငါးဆိုင်ချတာတယ်။ကျွန်တော်တို့ကအကုန်တောင်းယူမှာပါဒေရီရဲ့စကားကြောင့်ခေါင်းဒေရီကိုတစ်ချက်ကြည့်လိုက်တော့ခေါင်းလည်းမတန်နိုင်ဘူးမင်းလှုပ်တဲ့စက်မင်းနိုင်အောင်ကားဆိုတဲ့အကြည့်မျိုးနဲ့ပြန်ကြည့်လာတဲ့ဒေရီကြောင့်သူဘာမှပြန်မပြောဟူးကောင်းပြီကျွန်တော်တောင်းဝင်ယူမယ်ခေါင်းရင်ဘက်တွေစုပ်ပြတ်တတ်တယ်လို့ခံစားနေရတယ်သူငြင်းကြည့်နေတဲ့မျက်နှာလေးကပျောက်ချင်းမလားပျောက်နေခဲ့တယ်သူရှင်းပြချင်သေးတယ်တိုင်ပင်ချင်သေးတယ်နင်တို့ကတော့ဒေါ်စိန်လေးရဲ့ရင်ခွင်နဲ့ထွက်ဆိုင်ဆိုင်ကိုနေစေကောင်သူမကိုစိတ်ပြတ်စွာတချက်ချင်းရင်အတွေ့တကူဟာချက်ချင်းဝင်လာတယ်။သူမိဘတွေကဟိုတယ်နေရာကိုဘလို့တီးပြီးဘလို့ရောက်လာခဲ့ရလဲ။ဝင်းစုံသွားယူဖို့အတွက်နင်းနုကိုသွားခေါ်ဆိုရင်တချက်လို့မိကြခေါင်းနင်းနုတို့အိမ်ရောက်လာတယ်။လာကြည့်လို့တော့မဟုတ်စိန်းကိုတွေ့လို့တွင်ကလာကြည့်ချင်တာဖြစ်တယ်။သူစူတောင်းနေပြေးတယ်။သူခြံဝန်းနဲ့ဝင်လိုက်တာနဲ့ခြံပေါ်ကတန်းလေးရဲ့ငိမ့်ငိမ့်လေးထိုင်နေတဲ့စိန်းကိုသူတွေ့ရတယ်။စိန်ဦးမျက်နှာကိုမြင်တာနဲ့ချက်ချင်းအိမ်နှင်းဝင်မှုဖြင့်တော့လက်ကောက်ဝက်ကနေအာကုန်ဆွဲခံလိုက်ရတာနဲ့နာကျင်မှုကိုစိန်အသေးစားခံစားလိုက်တယ်။နေဦးစိန်ကိုရုစကားပြောမင်းပြောစရာမရှိဘူး။အေးဆက်ခက်ထန်စွာထွက်ပေါ်လာတဲ့သူမတန်းကြောင့်ကိုတောင်းပန်ပါရွာကိုမားပါရင်ကိုရုအတူတူကြိုးစားအောင်လေကွာ။ခေါင်းရင်စကားကြောင့်စိန်မေပြုံးလေးပြုံးလိုက်ကဘာကြိုးစားမှလဲ။ဘာဦးထက်ကြိုးစားမှလဲ။ရှင်ကလူရုံမှာရှင်ကိုယွန်းလို့ရှင်ကိုမုန်းနေခက်စိန်ခေါင်းသူရှိကမုန်းနေယွန်းနေပြောနေတဲ့သူမလေးရဲ့စကားတွေကိုခန္ဓာရည်မရှိစွာနဲ့စိန်နာမည်ကိုခေါ်ပြီးတော့ရတန်းစီလိုက်တယ်။စိန်ကိုလေးတစ်ချက်တွန်းသွားရုံများနဲ့ကျမကိုမအော်နဲ့ရှင်အမေကိုကျမနာခံအောင်ရှင်ကြုံမဟုတ်ဘူး။ဟင်စိန်ကိုလေးခေါင်းရင်ခွင်နဲ့ညက်ဝင်သွားတယ်။ဟုတ်ပါရဲ့စိန်အဲ့လိုကိုသိန်းရနံကိုလွမ်းနေခဲ့တာသူ့လုံးရတဲ့ကြာစင်းလာတဲ့မျက်ရည်တွေကိုစိန်တာမထာ
လူလက်စွာပြိုဆင်းခွင့်ရှိရမလားကိုရိုနီယာထွက်ပြေးကြမယ်ခေါင်းစကားကြောင့်စိတ်မျက်နှာလီခေါင်းရင်ခွင်ထဲတည်သွားကချက်ချင်းယုံထွက်ရင်ခေါင်းမျက်နှာကိုစူးစိုက်ကြည့်ပြီးယူးနေလားဘာလို့ထွက်ပြေးရမလဲကိုမျိုးချစ်တယ်စိဟုတ်ပါရဲ့စိတ်တချောင်လုံးကြားချင်နေရဒီစကားတန်လေးပါဒါမယ်အချိန်မှာတော့စိတ်ပူလောင်နေကျမတော့ရှေ့ကိုယူနေပြီးတော့သူများယူမယ်လို့ကြောင်တောင်လိုက်တဲ့မိမမဟုတ်ဘူးဦးခေါင်ရှင်ကျမကိုသွားခွင့်ပြုပါစိတ်နောက်လိမ့်မကြည့်စတဲ့ထွက်လာခဲ့ကျေးဇူးပြုပြီးမုန်းခွင့်ပြုပါသူရှိကထွက်သွားတဲ့စိတ်ကိုလီကိုသူမတားထားတော့အားလုံးသူမခဲ့ရအညာကသာသူမတော့ခဲ့ရင်ဟမ်အခုလာပြီလားနင်နုရဲ့တန်းကြောင့်ခေါင်းမျက်ရည်များကိုတုံးရင်နင်နုဘက်ခက်ထန်တဲ့မျက်နှာနဲ့ပြန်လဲကြည့်ရင်သွားကြမယ်လာပွားရဲ့ကောင်းဝင်တွေကိုနင်နုတတဲဝေဆမ်းမိတိုင်းခေါင်းကိုလှလာလို့မေးပြီးပြတိုင်းခေါင်းကခေါင်းတချက်သားညင်ပြရင်တချားကိုသာစိတ်မပါသလိုလဲသွားတာမျိုးနင်နုဝန်းနေလာရင်ပင်မန်းစိန်မိပြီလားကိုရင်နင်နုအခုကိုချစ်မိသွားတာအကုန်မှားကုန်တာလားသားစုနင်းနုအမိုင်မေးခံမျိုးဆံမပြစီအဝေးကိုသာငေးနေခေါင်းမျက်နှာနင်းနုငေးစိမ့်ဆစလောက်သွားကြည့်နေမိမိစိမ့်ရဲ့စကားကြောင့်မိမိကရင်ဘက်လေးကိုဖိကဖျားရီတမီးငယ်ရေမိမိစိတ်မချပါဘူးကွယ်နိုင်ငံရဲ့ကြောင့်မဟွန်းမဖြစ်ပါဘူးကွယ်မတော်ပါနဲ့နော်စိမ့်ကစိုးရင်ကြီးစွာနဲ့သူမကိုတားမင်းဆိုတော့စိမ့်တီတာပဲဒါပေမဲ့သူမဒီမှာဆက်နေဖို့အားမရှိကိုချေရတဲ့သူတယောက်ကတကြားမိမတယောက်နဲ့လက်ထမကိုမဟုတ်ဘူးတကြားမိမမဟုတ်ဘူးသူမရဲ့အမဖြစ်သူနဲ့လက်ထမကိုရေခွေမကိုလက်ပိုက်ပြီးထိုင်ဆောင်နေရတာမျိုးတမီကိုကိုကိုကာဝယ်နိုင်ပါရဲ့မိမိကစိမ့်ကိုခေါင်းခါလက်ကပြရင်ခွင့်မပြုဘူးလုံးဝပဲစိမ့်ရှုံနေပြီးဝမ်းနေနေတဲ့ချိန်စိတ်ထွက်ပေါက်တွေပိတ်နေတဲ့ချိန်မိမိစီကပါညင်းဆူတန်းဒီကြောင်စိမ့်အသက်ရှူပေးမွားတော့ဘာကိုပြောလို့ပြောအောင်မသိစိမ့်ပါပြီလီပေါ်မျက်ရည်လေးပူပူပေါပေါကြားလာရင်စိမ့်သွားမှာမိမိစိမ့်ကိုအသက်မရှင်ကျင်တော့လားမိမိတို့ကအတ္တကြီးလို့ကြားရင်မိမိတို့ဖြစ်ချင်တာကိုလှုပ်ကြားရင်စိမ့်ကိုကြတော့အသက်ရှူပိတ်သွားအောင်ဓာနေကြားရင်မိမိတို့မရဲစစ်လုံးကြောက်လားမျက်ရည်တွေများစွာနဲ့ပြောနေတဲ့စိမ့်ကိုကြည့်ရင်ဒေါ်စိမ့်လေးရည်လေးမျက်ရည်တွေကြားလာရင်သူမသမီးကအရင်ကလိုမဟုတ်တော့အရင်ပင်ပန်းနေပြီတင်နေအရင်အာနေနေပြီစိမ့်ကိုကြည့်ပြီးသူမနောက်တရားချင်းလာရင်သူမဆုံးဖြတ်ချက်တွေမှားသွားခဲ့ပြီလားတမီးငယ်လေးပေါ်မတရားရအများကြားသွားခဲ့ပြီလားဒီအမေတယောက်ရဲ့အတ္တရင်းနေသူမအကောင်းဆုံးတင်နေဆုံးဖြတ်ချက်တွေကိုချခဲ့မိဟာသူမရဲ့ဆုံးဖြတ်ချက်တွေဟာသူမချစ်တဲ့တမီးငယ်လေးပေါ်အစိတ်အတောက်တွေဖြစ်စေမိပြီလားတမီးရင်သူမမချစ်တင်ခဲ့ခေါ်တမ်းပြုပြီးစိမ့်ကိုထွေးပွေမိရင်ဒီအချိန်မှာသူမငိုကြွေးရုံမှတပါဘာမှမတန်နိုင်တော့သူမဆုံးဖြတ်ချက်တွေလွန်ခဲ့ပြီ။သွားပါသမီးရေ။သွားပါ။မိမိခွင့်ပြုပါမယ်။မိမိကျေးဇူးပါမိမိ။စိမ့်ဒီနေ့ဒီမျိုးကိုစွန့်ခွာမယ်နိ။လက်ကင်းကိုဆွဲလို့သူမလေရင်ကွင်းနဲ့တလန်ချင်းဝင်လာခဲ့။ဒီနေ့ပြရနဲ့အရာရာပြီးဆုံးသွားတော့မှသူမရဲ့နာကြီးစရာတွေကအတိတ်တွေအဖြစ်ဒီမျိုးပေါ်မှာချန်နေခဲ့တော့မှဒီအကြီးတန်စရာဝဲကင်းရဲ့အတိတ်ဆိုးကြီးတွေကိုစိမ့်ပေတော့မှဆီလန်းမိရောမှမဟုတ်ပါပြင်ပေါ်စင်းတက်လာတဲ့မျက်ရည်ဦးများကိုလက်ကုပ်နဲ့ခက်ချင်ချင်ဆွဲတော့လိုက်ရင်မပီမပီမဲပြုံများကနှက်ခဲတက်မှနေရာယူသွားခဲ့ပြီဒီနေ့သူ့ဝင်များကုံဆုံးနေနေလေဟုတ်တယ်လို့ဦးခေါင်ရှင်နဲ့မမနင်းတို့ရဲ့မမနင်းတို့ရဲ့လက်ထပ်ပွဲနေဆိုရင်လည်းဟုတ်တယ်လက်ကောက်ဝဲလှလှလေးပေါ်ကလက်ပတ်နာယူငုတ်ချင်အကွက်ချောက်ခဲ့ပြီးတော့နာကျင်ရိတ်တွေနဲ့ရည်တန်တစ်ခုကိုစိမ့်ထုတ်လိုက်ပြီးဒီအချိန်သူခင်များတို့လက်ထပ်နေကြရောပေါ့ကြီးကျယ်ခမ်းနားရဲ့အပြင်းအစင်များလာရောက်ကြတဲ့ဧည့်သည်များလူကုန်နဲ့စီးပွားရေးသမားများဖြစ်တဲ့ပြုံးပြုံးနေကြတဲ့ဘေးရလူတွေကိုခေါင်းလိုက်ကြည့်နေမိရင်လူတွေကြတဲ့သူမလီများရှိနိုင်လားဆိုတဲ့ဒီနဲ့မျက်လုံးမျောကိုကစားရင်ပုံနေရလားစင်ရင်ဖာသာရဲ့လက်ထက်ကျင်းကျင်းအပြီးမှာသူရှိမှပျော်ရွှင်နေတဲ့ကလေးတယောက်လိုပြောနေရင်နင်းနူကိုကြည့်ရင်ခေါင်းတက်ပြင်းရှိကြလိုက်တယ်လက်ထက်ပွဲပြီးနင်းနူတနေရာထွက်သွားတာနဲ့ကောင်ဒေါ်စိန်လေးရည်နာသွားပြီအန်ဒီစိန်ရောသူ့အမိမဒေါ်စိန်လေးကြီးမျက်နှာပြက်သွားတာကိုခေါင်းမြင်လာရပြီအန်ဒီကျွန်တော်မင်းနေစိန်ရောအသက်ခက်အုံအုံနဲ့နောက်တစ်ချိန်ထပ်မြောခေါင်းကိုမော်ကြီးလာတဲ့ဒေါ်စိန်လေးကြီးကမျက်ရည်အဝဲသားနဲ့မို့
Kau lempian tuai. Si, susulan aku lini tuai. Pia? Kau apa kau buat sejauh ini pihak bukino? Sehingga layak letak sengaja kau naulaji mio dosa ini kau tu suatu jenjite? Mamiyo, sejauh tuai. Ha, kau ayuh cuba ni tanca mila jen? Jadi tu boi caca le tuai dulu awal layak ini baku tu sengi tuai. Nanti cuma bin thaulaga. Utho pulau tu ma amshi, masih yo. Tu bawa ma pa ma masih yo. Sehingga tu lah, tu ma pansai na pa ma masih yo. Kelihat tu tu ayah ayah. Aku, kata tak kuni, apa yang tu kani? Enau kan ini udah jauh, kau cilem ya je dah lagi. Lelom macam ni, pedom lu le, nyana ni bili. Nenu sekarang kau pa ma mepiopi. Esy ko tu abu cilem salam yo, tu ma sepiori. Aku. Tiada minglau nyali, tuma atau dunia zaman belai tentang kau terjadi ka tuma beli belai di, ngasih mabalu, biar ngami tahu kuyo naya betul mati mamaku, kau tiada tak biar beli juga ke? Hote, tu atui tahu sensi mami cici bubu ni no cingera, mulai cima pipi kelariau amala, jadual jawab jauji, ni mihi papa jamie. Jaga tu mian cincin kue milu, pertama zoyah kue miala. Panjang cincin yang lu layak mana, pusing tua yang sesenyi. Tu cepat halu kulu na cincin ini sih tanya rumala. Tahu memai, ini emak mingli tahu ye, na cincin nguji dah ha jelang zat potol lai. Cincin a, agak lu dua pulau yang lagi bala. Sehi lilan cincin we kau alu sebui mata ni mie. Xiongganga atami asao pipi, mamiyane kaayen taramu aupak kaalen kaungi akong shinlin zane miyini yae. Miyana gu labo anapane ocha laipi, tapin shi ji cha bie laite. Dinizu tune ninu leta tara, nala chobi. Dani tumap tupina ka, trotwara le nala chokewi. Wilaare poudan chao, po miyana piengu, tu tachaji laito inya pipi, tu makai me ta laite. Taka gani naka, Nakahani tunga pelaro, kau ansaliu pusui lagi. Hello, hello, tangan. Aku cacing ipian lagi bala. Suing jizau ni lampiu lagi, dosa ini hijau. Papi lu le ani, ani ayau do. Nenu mila ni lu, aku cacing lagi bala. Kau mami, po cahpin ye, tapi cahmi ye. Tangan kau mata ye, kau kuwa suyu lagi, ipian mupian ye. Si pujin terus diaro tu masih mene, widya ayah. Tu akhirnya yau tane, tu pi pelari titi jau, kau tercet zah tage, me pi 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 guang ada ya, pia, kau lawa zah tage, kauin, kli, pari le, tu nenu gujiro kedi bob coto zah le lau ni, tu tuwe zah ni je ni mie, lujiri garo pialun biot lusi asih hari gulupu, akhirnya ka ati ti tua tage, diniama malu mesyeh je ni bi tua tu dia te. Nenu ne duga kulak nino ni ke pura sulu tu ramati ye takari ba? Akanau kue eda belu pipi kui ngah dejen takari ya tuarali? Jale ya tepai? Time, enya tu bahama mpi ke uzwa sikap halu tini ame mati upiani? Tu adui caca le laya? Pari le gua? Pari pi kongali? Kau akani ani si biasa cula ke lagi? Akan deka sampai tenjama nenu nyalole pun lagi? Ketin libo atah tatayin, matwa diye paitah ligo atah pupiyin. Kelihi, pelulu amli. Sehduya enya ku bianyao toge, enya ka tuma aku hode kane manai menine te lage. Ketin mo cha bibiyane aku wiku chato, lagu piakne yai cha khen laide. Sehi, aku nubyama seh suye kodan cha, ni lati yau toa biyo liye yetan toare. Atau mabaya pion tegu apa nak boleh yau lai? Aku wa di laut dah muni ara, sayu tu dia ni bala. Nee aku wujud aku akan sejauh piye? Aku nak kau ni mau pion bima, caci pion kau lai deh. Mereka mana zua? Aku cima boleh pion mi? Sejauh aku, hampir sama. Aku dah lulu cincin ni tahu lai dani cha. Nenu buah aku kong bima. Nenu aku kubo kani dapat gulai sen lai ka. Ketimpo bela lili lai deh. Cacing lai mye yiru ka, natin sa gulai sen lai. Tanyalo aku mye nalio ninu di ji ni kere.
နောက်ကြရင်တော့အကိုစီယာနှွေးထွေးမှုရရနိုင်မလားမနယ်လင်းတော့နှင်းကိုဘွားအဝတ်တွေကိုချွတ်ချကာစောင်းနဲ့ဖက်ထားလိုက်တယ်မိမိစီကိုပုံစံရင်အမီတို့အလာကိုထိုင်ဆောင်နေုံပေါ့အဝင်းစီကဖျက်တိုက်လာရင်လီနုအေးသောနှစ်ခုကလေးကခိုင်နေအောင်အေးရကကြိုးရင်းပင်စိန်သွားတယ်ကို့ရေကြီးထက်ဝက်ကလေစီအဖြူကိုလေဝင်းတစ်ခုလုံးထုတ်ထားပြီးခေါင်းစုပ်လီကိုပေါ့နေရွက်လီအုတ်တဲတီစိန်ဆောင်ထားလိုက်တယ်လေအဖြူလေးစွတ်ထားရင်လက်လေးနှစ်ဖက်ကိုကုတ်အိတ်ကက်ထည့်ထားပြီးစူစလန်ညင်းနေခင်အလာကိုတလန်ချင်းချောင်းရင်းစိမ့်လေးပဲကြည့်နေရင်သူ့ရှေ့ရဖြတ်သွားတဲ့နိုင်ငံခြားသားဆုံးတဲ့တွေ့တွေ့ကိုစိမ့်အမတ်တမိတ်ငေးကြည့်လိုက်မြင်အမျိုးသားကအမျိုးသမီးရဲ့လက်ကိုစုပ်ကိုင်းရင်လေပင်မလေးကင်မရာတစ်လုံးအချိတ်ဆွဲထားရင်စိမ့်မတင်မဲ့ပဲပြုံးလိုက်မြင်ဘလို့ကြည်နူးစရာကောင်းလိုက်လေလေပြန်ငေးနေရင်မှသူကုတ်ကိုတယောက်ယောက်ကဆွေးနေတယ်လို့ခံစားရတာမျိုးအရှိလေးကအောင်ငူကြည့်လိုက်တော့ကလေးလေးတယောက်ခုနှစ်နှစ်ခန့်ရှိပြီထင်တယ်။လက်ထဲကနင်းစီပွင့်လေးတပွင့်ကိုစိမ့်ဟုံမုတ်ပေးရင်ဒီဘန်ကဒီရမေးမလာလေးတွက်ပါကလေးလေးရဲ့ချစ်ပွင့်စကားတန်လေးနဲ့ပြလာကြောင်းစိမ့်ပြုံးလိုက်ပြီးကောက်လေးလက်ထဲကပန်းပွင့်လေးကိုယူလိုက်တယ်။ဘန်ကိုပေးပြီးသားနဲ့ထွက်ပြေးသွားတဲ့ကလေးလေးကြောင့်စိမ့်တစ်ချက်ရည်ပြီးတော့ကောင်းလေးခါလိုက်တယ်။နင်းစီပန်းလေးကိုကောင်းရင်စိမ့်လမ်းလေးကိုခဏနေလေးဆက်လျှောက်လာတယ်။ဒီချိန်ဆိုမတွေးချင်တော့ပါဘူး။ငါးနေခန့်ချာမှဒီနေ့ကသားလေးငါးနေပြီးမွေးနေမို့ဖះကိုလိုက်ဖို့ပါလို့ဆိုပြီးသားလေးကိုခေါ်ကဖះသွားမင်းပြင်ကမှနင်းနူကသူ့ပါလိုက်မယ်လို့ဆိုလာကြောင်းနင်းနူရောသားကခေါ်ပြီးဖះလာခဲ့ရင်ဖះရင်ပြင်ပေါ်တက်လာတဲ့သူတို့သုံးကိုတခြားသူအမြင်နဲ့တော့ပျော်ရွှင်စရာမိသားစုလို့ထင်ကောင်းထင်သွားနိုင်တယ်။ဒါပေမဲ့သူတို့မိသားစုကကြည်ရသည်တတာအပြင်ကလာတလောက်အတွင်းရပုတ်နေရဆိုတာမျိုးအရှိကလှုပ်စီလှုပ်စီနဲ့သွားနေသားလေးကိုကြည့်ရင်ခေါင်းရင်းတစ်ချက်ပြုံးပြီးသူဘလို့တန်တရားမှမထားချင်တော့ဖြစ်သည်မအကြောင်းအကောင်းမို့တပြင်းညူချမိပြီးသူခြေစုံရတန်လိုက်မိတာကစိမ့်ဆိုရဲ့သူမလေးရဲ့အနေနဲ့ရှိသွားမယ်လေကိုသူ့ဘေးကကြော်သွားတဲ့နင်းနူကအနောက်ပြန်လေကြည့်ရင်ခေါကမှခေါင်းတချမ်းကြီးကသူမအနောက်မှာဖြည်းဖြည်းချင်းလိုက်သွားခဲ့တယ်စိမ့်မိကိုတကယ်မိသွားလားကားပေါ်ဟာစင်စင်ချင်းပြေးစင်းသွားရဲ့သားလေးကြောင့်နင်းတို့တတိပြရသေးတယ်။ခြံထဲကလှုပ်လေရဲ့ကားကြောင့်အင်ကိုလှုပ်လေများလာလေရလားဆိုတဲ့အသည်နဲ့ခေါင်းနင်းနဲ့တက်ကြွားလာတယ်။ဘာလို့ဆိုလှုပ်လေလာရင်စိမ့်ရဲ့တနေရပါပါလာရင်မလား။အင်းနဲ့ကိုခေါင်းချီချလိုက်တာနဲ့မြင်လာရရဲ့မျက်နှာလေးကြောင့်ခေါင်းဘယ်ဘက်ရင်ဘက်တကူလို့အစော့မတန်ပြန်ကုန်လာရင်ဝမ်းနေလာပြီးပွေပွဲထားခြင်းနဲ့စိတ်ကိုချိုးနေကသူ့မလေးကိုငြိမ်ချနေခဲ့မိရဲ့။သူ့ကိုမြင်တော့ခက်ထန်သွားတဲ့မျက်နှာလာလာလေးကအရင်လိုနူးနူးညံ့ညံ့နဲ့လှနေရမျိုးမဟုတ်တော့ပဲရင်းရင်ကြက်ကြက်နဲ့တတိရှိရှိလာပိုက်အလှမျိုးကျွေးလာတယ်။သူ့ကိုမြင်မိသားနဲ့နားတော်မေးပြောလာတဲ့သူမကညကျရင်ပါသွားဖို့လူလင်ကိုလာခေါ်ခိုင်းသေးရဲ့။နိုင်ငံရဲ့เจ้าမဘလူရီနေလာလဲစင်ရင်ကိုရင်နေဘလောက်ကူနေလဲ။ကိုရိုင်းတော့တတိမထားမိပဲ။မင်းကိုကိုတာတော့ပြန်ထုံကုန်လာပေါ့ဟာ။เจ้าမလေးလိုအဆွေတွေပြားပြားနေပါလားကွာ။ဟင်မင်းကိုတကယ်မုန်းသွားခဲ့ပြီလားလက်ကနာရီကိုတကြည်ကြည်နဲ့ခေါင်းဆောင်နေမိရဲ့ညနေ6နာရီကျော်လောက်ကလေးကထွက်သွားတဲ့စိန်ကည7နာရီကျော်ရဲ့တည်းမရောက်လာသေးစိတ်ကအယံပူလာမျိုးလိုက်တော်မှုပြင်တော့ခြံထဲဝင်လာတဲ့အခါကျောင်းခေါင်းအပြင်ထွက်ခဲ့တယ်တတလူလင်ကျေးဇူးပဲငါတော်တော်ပျော်ခဲ့တယ်ဟာကားပြင်ပန်းလေးကနေကားလေးကလူလင်ကိုရီမောရင်နှုတ်ဆက်နေတဲ့စိန်ကိုခေါင်းအပေါ်ဝါမှလက်ထောက်ရင်းကြည့်နေလိုက်တယ်အိမ်နဲ့တလန်းချင်းဝင်လာတဲ့စင်ကသူ့ကိုအေးမဆိုင်တလို့ကြော်သွားဖို့ပြင်တော့လက်ကောက်ဝိကနေဆောင်ဆွဲပြလိုက်တယ်။အော်စင်ကိုလေးရဲ့အရှိန်ပါကခေါင်းရင်ခွေးကြဲကြီးရဲ့ဝင်သွားခဲ့။စင်ချက်ချင်းယုံနာမှုခေါင်းစင်ရဲ့ပကုန်းနှစ်ဖက်မှာစုပ်ကင်ထားတာမှုစင်ဘလူးမှမယုံနိုင်။ဦးခေါင်ရှင်ရှင်ကျမဟုတ်လို့စင်စိတ်တူစွာနဲ့អော်လိုက်တော့ခဏလေးပါကွာလွမ်းနေခဲ့ဟာခေါင်းရဲ့စကားကြောင့်စင်ငြိမ်သက်သွားခဲ့။လူစံဥခောင်ရှင်မသိတော့ဘာလဲကွာဘသူ့ကိုများဂယူးဆိုင်နေအောင်မလဲဟမ်မင်းကကိုနဲ့နေခဲ့ဘူးလားမင်းဥခောင်ရှင်ရဲ့တန်ကြောင့်စိမ့်ကိုလေးတွန်းသွားတယ်ဟုတ်တယ်ကျမကရှင့်ကြောင့်အပြတ်မှသာသာပဲရှင့်ကြောင့်ကျမဘွားပျက်စီးခဲ့တာရပြီလားချိန်နဲ့ပြီလားဟမ်အခုရောအဲ့လိုတိတ်ခါမရှိရဲ့လို့တင်ရှင့်လှုပ်အောင်ပါလားမတော်တဆတယောက်ယောက်များတွေ့သွားခဲ့ရင်သူ့တိတ်ခါရဲ့ရေစုံမျိုးမှာဒီမှာကျမတိတ်ကောင်ရှင်စော်ကားနေရလားစိမ့်ရင်ဒီစကားပြီးမှတော့ခေါင်းစိမ့်ကိုလေးကိုလှုပ်ပေးလိုက်တယ်သူဒုမောက်ကိုထိခိုက်စေမင်းဘာကိုမှမလုပ်နိုင်လှုပ်ပေးလိုက်တာနဲ့စိမ့်ဒီနေရာမှာအမြင်ထွက်လာခဲ့လူမိမှာကြောက်လို့တော့မဟုတ်
သူမမျက်ရည်တွေကိုအဲလူယုံမှတွေ့မှဆိုလို့အခန်းထဲပြေးဝင်လာပြီးအခန်းတစ်ကောက်ကိုမြင်စိတ်ထိုင်ချမိလိုက်တယ်။မျက်ရည်တွေကအခုမှလွတ်လပ်သွားသလိုတာကျိုးစွာစီစဉ်လာခဲ့။မုန်းနေရှင့်ကိုခုထိမမုန်းနိုင်သေးရဲ့။ကုကုကလည်းမုန်းနေ။ချန်ရှိဒန်လေးပေါ်ဆောက်လေးထိုင်ပန်းနေတဲ့စင်ကပကြီးလေးတစ်ချက်အလားတီတီလေးအတန်တီတီလေးနဲ့အတူသူ့ဘီလာရဲ့နေရဲ့ကလေးကိုစိတ်ချင်းရည်ပြလိုက်တယ်။ပါလေးကလေးလေးကလေးငယ်ကသူမကိုနည်းနည်းလန်နေဟန်ရှိရမို့စိတ်လက်လေးနဲ့ရက်ခေါ်လိုက်တယ်။သူမစီတဖြည်းဖြည်းရှောင်းလာတဲ့ဒီကလေးကအနေရောက်မှတော့သူမကိုဖက်လာခင်အစွဲလေးပဲ။ကလေးလေးနဲ့မရပါလေ။ခေါင်းကလေးပါတီတီလေးစိတ်ကလေးလေးရဲ့ခေါင်းလေးကိုအတာပုတ်ပြီးလိုက်တော့ရင်ငွေနေရနေတခိခိနဲ့ရည်လာတယ်။တီတီလေးတသားလိုစောရအောင်ဆော့မင်းပါဆော့ပါလေပေါ်လုံးကံမင်းလေခဏလေအဆူတီလေးပေါင်းပြီးတော့ဝေုံမင်းသားပါသားကံထားနေကြံပြင်းမထွက်နေနော်ဟုတ်ကဲ့ပါတီတီလေးစိန်ဒီကလေးနဲ့ဆော့ပေးဖို့ရာဝစ်ထားတာခေါင်းဝင်းအရှိမို့အစင်မပြေတဲ့အတွက်ပေါင်းမိလဲဖို့အိမ်ထဲပြန်ဝင်ခဲ့တယ်သူမဒီကလေးကိုမမုန်းကလေးပင်ဘာအမလုံးမိမှာလဲလူကြီးကိုမုန်းနေရနဲ့သူကြောင့်ကလေးလေးရဲ့စိတ်ထဲဒဏ်ရာတီတီလေးရောမရစေချင်ကောင်းကလေးဘောလုံးလေးကိုချီတီတီလေးနဲ့ဘောလုံးကြီးကြီးကိုမနိုင်မနှင်းကန်နေတချက်တချက်လိမ့်ထွက်သွားတော့ကသူ့အကောင်တီတီလေးနဲ့လိုက်မမီဟာလိမ့်သွားပြီကျန်စီဦးအောက်ဘက်အလူကောင်နီလိမ့်သွားရဲ့ဘောလုံးဟာကားလေးအပြတ်တစ်ဖက်ကိုလိမ့်သွားပြီကတိလေးလိုက်ရမလားတီယူကိုပဲဆောင်းရမလားတူရင်းနေသူ့အတွေ့တီတီလေးရဲ့မြင်မြင်လေးပြေးကောက်လိုက်လဲဖြစ်တာပဲဆိုပြီးတွေးမိပြီးချန်တကားကိုချီတမြအားလေးကိုအကုန်ထုတ်သုံးလိုက်တယ်ကျန်တကားပွင့်သွားတဲ့ဂျီတူတူတုတ်တုတ်လေးတွေကကားလန့်ပေါ်အလံဇိမ်းအဝေးစားလေးပြားနဲ့ကျန်နေထွက်ခဲ့တော့ဂဒီလေးကမရှိမျက်လုံးတွေဟာဟိုကြီးတီကြီးရှာကြည့်ရောကျန်တကားကပွင့်နေအောင်မို့ဇိမ်းရေလေးတုံသွားကအမြန်ကျန်တကားရှိရာပြရတော့တယ်မြင်လာရတဲ့မြင်ကွင်းကြောင့်သူမဘာမှမစဉ်းစားနိုင်ပဲရှိသမျှအားနဲ့ဒီကလေးစီပြေးမိရဲ့ပြန်မောင်းလာရဲ့ကားကကလေးကိုမမြင်ဟန်နဲ့အရှိန်မပြတ်ဆက်မောင်းနေခဲ့ရင်ကလေးငယ်ကအရှိကဘောလုံးကိုသာအာယုံဆိုင်နေကလေးရုတ်တရက်တွန်းခံလာရတဲ့ကလေးဟာလမ်းတစ်ဖက်ကိုလိမ့်စင်သွားပြီးပလက်ဖောင်းနဲ့ကောင်းမိတ်ဆက်သွားပြီးအတန်ကြီးကြီးကြောင့်နင်းနုအိမ်ထဲမှာပြေးထွက်လာခြင်းမြင်လာရတာကသူရိုင်နေလေနေတဲ့သူမညီမလေးစိမ်းတစ်ဖက်ကိုကြီးရောခေါင်းကနေသွေးရီထွက်ကမင်းနေတဲ့သားပြေသူကြောင့်နင်းနုသားကိုပြေးကြည့်ပြီးစိမ်းစီပြေးပွေဖက်ရတော့ရင်စိမ်းညီမလေးစိမ်းလာကြပါဦးလာကြပါဦးလို့နင်းနုအယူတယောက်လိုတာထက်ဖက်ညီမတစ်ဖက်နဲ့သူရင်ကြတဲ့ဂေယောင်ကတန်အော်ဟိအကူကြီးလန်တောင်းနေမိရဲ့တပြည့်ပြည့်လူတွေပြေလာကအေးဘော်ကားကိုခေါ်ပြေးကြပြီးအေးဘော်ကားနဲ့ဇေယုံစီကိုအေးဘော်ကားရဲ့ခေါင်းကနေသူရင်ထွက်တတိမိနေတဲ့သားနဲ့သူရင်တကူလုံးနင်းနေညီမဖြစ်သူကိုစီပီယာလုပ်ပြီးအသက်လူနေရဲ့ပြပြက်ကိုကြည့်ပြီးနင်းနုအောက်ကုံကိုမိရကဆရာဝန်နေပြီးစိတ်ငြိစီထိုးပြီးခဲလာရဲ့ဇေယုံရဲ့ခွေခန့်ရှိမှလူဆုံးနေကြတယ်နင်းနုကတော့ဒေါ်စိန်လေးရေရင်ခွင်းနဲ့မိပြီးငိုနေတယ်လို့အားလုံးအားလဲဇိုးရင်နေတာကမြင်သူတိုင်းသိနိုင်တဲ့အခြေအနေတည်းရဲ့ဖြစ်တဲ့ဇိုးရင်ရာစုခက်စိန်နဲ့ခေါင်ကလေးလေးဟာပြိုင်တူခွေကန်းဝင်နေကြတာလို့ပဲမိမိညီမလေးနဲ့တားလိဘာမှမဖြစ်ဘူးမလားဟင်နင်းငိုကြည့်ချင်မှနေမီရောဒေါ်စိန်လေးကြီးလည်းစိတ်မကောင်းဘာမှမဖြစ်ပါဘူးသမီးရေကောင်းတော့မှာပါကလေးလေးမှသွေးထွက်အရန်လွတ်နေလို့သွေးသွင်းရမယ်ရှင်တို့နေမှာဘီသွေးရှိလားလက်စလီရဲ့မိသားကြောင့်ဒေါ်စိန်လေးကြီးကတမီးနဲ့တမီးကအေးသွေးနော်ဟုတ်မေတမီးယောက်ျားရောသူ့သွေးလိုတယ်စိမ်းမျက်နှာလေးပြည့်ရင်းသွားတယ်တကယ်လို့အကို့သွေးနဲ့မတူခင်ရောဘာရီဖြစ်ကုန်တာလဲပြေးဝင်လာတဲ့ခေါင်ကိုမြင်တော့ဒေါ်စိန်လေးကြီးဝန်သားသွားတယ်ခရီးကနေချက်ချင်းပြန်လာရတဲ့ခေါင်ကိုဒေါ်စိန်လေးကြီးကတာမိသားသွေးအေးပေါ်လို့နေနင်းခေါလာလူပြောသွားပြီးမင်းခေါင်းအနောက်ကနေပြေးလိုက်လာတဲ့လူကြောင့်မျက်နှာချက်ချင်းညိုမဲသွားတယ်။ရှင်ဘလူပြန်ပေါ်လာကိုခက်မင်းရှင်ရပါသေးလဲ။နတ်စ်ဟာစိတ်မရှိတော့မှူးခေါင်းကိုခက်မြန်မြန်မိရတော့တယ်။ကျွန်တော်အေးသေးပါ။ခေါင်းရင်ပြေးတန်းကြောင့်အားလုံးကြောင်သွားရင်ဘလူရှင်တို့မိဘနှစ်ယောက်လုံးကအေးသေးဆိုရှင်သာဘာလို့ပြေးသေးလဲ။ဒီစကားဝိုင်းနဲ့တီနေသူဟာနင်းနုနဲ့ခက်မင်းသာခက်မင်းအော်စီကပြန်ရောက်ရောက်ချင်းကောင်းတဲ့စကားပြောနေရောဇေယုံကဖုံးဆိုတာကြောင့်နှစ်ယောက်လုံးဇေယုံကိုကြယောသုံးပါပြေးလာခဲ့တယ်။ရောက်ချင်းမြင်လာရတဲ့မျက်နှာလေးကြောင့်ခမင်းစွန်အားသွားရင်သူကခေါင်းရှင်ရဲ့ဇနီးတယ်ပါလေ။ငါပြီးသွေး။ခေါင်းခမင်းရဲ့အတန်းကြောင့်နောက်လေကြည့်တော့နှင်းမျက်နှာကိုစိုက်ကြည့်နေခမင်း။ဟ
ဟုတ်ပြီရှင်ကျမနဲ့တူတွေ့ထုတ်ပို့လိုက်ခဲ့ပြီပါလက်စမလီနောက်ကိုခမ်းမင်းအပြေးလိုက်သွားတယ်ကြံခဲ့တဲ့နင်းတို့ဒေါ်စိန်လေးကြီးဦးမန်တနာနဲ့ဦးမြတ်လွင်ပြီးတော့ခေါင်းတို့အားလုံးညီတန်းနေခေါင်းနှင်းဦးကြီးတော့ကနာမညီနဲ့မျက်လုံးများကိုရင်ဆိုင်လိုက်ရတာမျိုးခေါင်းဒေါသရီထောင်ကနေမင်းနဲ့ငါနဲ့နောက်မှရှိမယ်နင်းတို့ခေါင်းဒီကိစ္စကိုခနာခောက်ထားလိုက်တယ်ကြော်သွားဖို့တော့စိတ်ကူးမရှိမျက်လုံးများဟာစိန်ဦးရှာဝေးကြီးတော့မတွေ့ရအဲ့နီစိန်ရောကောင်းစိုးရင်စေကအခုမှကြီးစိုးလာတယ်။စိန်အခုခွဲစိတ်ခံနေမှသာ။ဗျာစိန်ဘာဖြစ်လို့လဲ။ဘာဖြစ်တာလဲ။တုံရင်လာပြီးမင်းနေရဲ့ခေါင်းကိုဦးမြင့်လွင်အနောက်မှဝင်ဖက်လာကတောင်းတမီးကဘာမှဖြစ်မှာမဟုတ်ပါကွာ။ကောင်းတောက်ခုတ်တန်ဟာအခန်းထဲပြန်နေသွားတယ်။နင်းအရှိကခေါင်းကိုကြည့်ရင်ရင်နာနာနဲ့ပြုံးပြီးနင်းဒီလောက်ကြာတော့သူ့အတွက်တစ်ခါမှအဲ့လိုပုံစံတစ်ချိန်တစ်ခါမှမဖြစ်ဘူး။သူမပိုင်ရှင်အစစ်မဖြစ်လာခဲ့ဘူးထင်နေပိုင်ရှင်အစစ်ကိုပြန်ပေးရတော့မလားခတိမောဖျော်တော်စွာနဲ့စီးပိုက်တွေပြီးချိန်ထားရတဲ့သူမလေးကိုခေါင်းကြည့်ရင်မျက်ရည်ကကြာမိပြန်နေဒါများလားကိုကြည့်တဲ့သူနာကျင်နေရမြင်ရင်ကိုပါနာကျင်နေရအမျိုးပြန်နိုးလာတော့ကလေးဟာခေါင်းစီးရဲ့လက်လေးကိုပားပြည်လေးပေါ်ကရင်နိုးလာဖို့စကားပြီးအများကြီးပြောနေမိရင်သူပြဿနာကြီးမရှင်းဖြစ်သည်မင်းကြောင့်ပဲစီးရင်မင်းသားတကူဆိုကို့အသက်တောင်ရှင်နိုင်မှာမဟုတ်တော့ကွာကိုမဝင်သွားနိုင်တဲ့အချိန်ဒီဆိုပြီးဆရာဝန်နဲ့ဇကားတန်ဟာသူ့နာရီမှာဖိတ်တင်တန်းနေထန်နေခဲ့တယ်။သူစိမ့်ကိုတေးချပေါက်လက်တွဲမှာစိမ့်ကိုသူ့ပိုင်ဆိုင်ရအောင်မှာစိမ့်နဘူးလေးကိုခေါင်းအသာနှံရင်ကိုပြန်လာခဲ့မယ်ကလေး။ကိုပြဿနာအားလုံးရှိပြီပြန်လာခဲ့မယ်။ကိုလည်းမင်းနဲ့နီးစောင်းကျူးဆောင်မှာမို့မင်းလည်းကို့စီပြန်လာဖို့ကျူးဆောင်မယ်။ကို့ဇကားကိုမင်းနားထောင်နေကြောင်မဟုတ်လား။ဒီတကားလေးနားထောင်ရမယ်နော်စိန်ပါပြီလေးကိုနန်ရှာရင်သူ့အခန်းလေးကထွက်လာကဒီအန်ဒီစစ်တဲ့ဌာနကိုမင်းပါနေကြည့်နေလေနင်းနုစပွဲပေါ်ပြေးချလိုက်တဲ့ဆောက်ရွက်ကိုကြည့်ရင်အကုန်လုံးကြောင်သွားရင်နင်းနုကတော့တုံးလုံးစွာနဲ့ဆောက်ရွက်ကိုကောက်ကိုင်းကကြည့်ရင်မျက်ရည်တွေကပူပူပေါက်ပေါက်ချပြီးတော့ခေါင်းတွေတွင်တွင်ခါမိရင်ဒီကလေးကငါကလေးမဟုတ်ဘူးမင်းငါ့ကိုဘယ်အချိန်ထိနွားလို့မှလဲဟမ်ဘလို့ကားကောင်မေးလာတဲ့ဥမန်တနာဟာတမိပြစ်သူမယုံကြည်နိုင်စွာကြည့်ရင်ဟုတ်တယ်အန်ကင်အဲ့ဒါကျွန်တော်သာမဟုတ်ဘူးမင်းငေါ့အယူတင်နေရလားနင်းတို့အညာမင်းနဲ့ငါဖြစ်ခဲ့တာသိကြလို့လားအေးငါကယောက်ျားတယောက်ငါခန္ဓာကိုယ်တုံ့ပြန်ဖို့ငါသိတယ်မင်းနဲ့ငါဘာမှမဖြစ်ခင်ဘူးနင်းတို့ခေါင်းကိုအသက်ကုန်ခါရန်ကမဟုတ်ပါဘူးကိုရေမဟုတ်ပါဘူးမင်းနေမြေလေးကဘယ်သူနဲ့ရခဲ့ရလဲကျော်စိန်လေးကြီးဝင်ပြီးတော့တစ်ချိန်လုံးညီနေခဲ့ခမင်းကအဲ့ကလေးကျွန်တော်ကလေးပါ။ဟင်။ဟာ။ဟင်။အားလုံးရဲ့အမိတ်တိတ်တန်တွေကတပြိုင်နက်ထွက်လာရင်နင်းကတော့ခေါင်းကိုအတီးခါရင်းမဟုတ်ဘူး။သူ့လင်းနေအောင်။ဒါအခုသာပါ။အခုရဲ့တော်စန်းနေ။မင်းနဲ့ကအိညာမှားနေတယ်။မင်းကိုကိုတောင်းယူမှာပါဆိုတော့မင်းအသက်ကောင်ညင်းခဲ့တာမလား။ခင်မပြောတဲ့စကားတွေကြောင့်နင်းပို့ပြီးတော့တို့လူငိုလာရင်အားလုံးကိုရှင်းပြပါမယ်။ကျွန်တော်နင်းတို့ကိုကလပ်မှာအမြဲတွေ့နေကြပါ။တဘောလေးအရင်ကြခဲ့ပါရင်။နေရည်သူ့ကိုကျွန်တော်ကလပ်မှာအမြဲစောင့်နေတပါရင်။တနေ့သူနဲ့စကားပြောခွင့်ရပြီးတော့အလွန်အကျွံအနေနဲ့တောက်မိပါရင်။နောက်တော့ကျွန်တော်နဲ့သူမှားယွင်းသွားခဲ့။မနေ့လင်တော့သူကအဲကိစ္စကိုမီးပြစ်လိုက်ဖို့ပြောတယ်။သူ့မှာလက်ထက်ရမယ်သူရှိရဲ့။သူ့ကိုပဲလက်ထက်ချင်တယ်ဆိုပြီးတော့ကျွန်တော်ညင်းခဲ့ပါရင်။ကျွန်တော်လည်းစိတ်တွေလေးပြောနိုင်ငံခြားထွက်သွားခဲ့တာအဲ့ကလေးပါအခုမှပြန်ရောက်ရင်ခေါင်းစနီးမှန်သိရပါကလေးကကျွန်တော်ကလေးပါပဲအဲ့လိုရှင်းပြချက်ပြီးမှတော့ခေါင်းကဒေါသရီနဲ့နင်းကိုစိုက်ကြည့်နေမိရင်သူကြောင့်ဘလောက်တောင်ဆုံးရှုံးခဲ့ရလဲခေါင်းအခန်းထဲကထွက်သွားတော့နင်းဒီနေရာမှာပြိုလဲသွားခဲ့ရင်အရာဟာနောက်ဆုံးချိန်ထိသူ့ပဲမျက်နှာသာမပြီးဦးမန်တနာနဲ့ဒေါ်စိန်လေးကြီးကတော့သူ့သမီးရဲ့လောက်ရတဲ့ကြောင့်ဦးမြလွင်ကိုမျက်နှာမပြရတဲ့အထိပါစိန်ပြန်နိုးလာတော့ကွာခေါင်းသူမကိုစောင့်နေခဲ့တာတပတ်ကျော်ပြီအခုထိမနိုးလားစိန်နိုးလာရင်ဝဲသားအာရပြုတ်ပြရမယ့်အရာတွေမှအများကြီးနင်းနဲ့သူကွာရှင်းခဲ့ပြီအခုတော့သူတို့မိသားစုနဲ့သူတို့ပေါ့ကိစ္စတွေကိုသူခွင့်လုပ်ပေးခဲ့ပါတယ်ဘာလို့လဲဆိုတော့သူတိတ်ချရတဲ့ဟောဒီအမျိုးသမီးလေးရဲ့အမမို့လေအကဲနဲ့ဝင်လာလာချင်းဒေါ်စိန်လေးကြီးမြင်လာရရင်ခေါင်းပုံစံကြောင့်သူမမှာအလွန်ဝမ်းနေရတယ်။သူမသာအခုလိုတွေမစီစဉ်ခဲ့ရင်ဘသူမှနာကျင်ရမှာမဟုတ်။မိုးစိတ်မွေပင်မရိတ်တဲ့ခေါင်းကသူမအနာကပြဿနာတွေပြီးခဲ့တဲ့ကောင်မခွာတော့
သူမနူလာရင်သူမတီးလိုက်မှာစို့လို့တဲ့တားခေါင်းထမင်းစားလိုက်ပါလားအင်းအင်းတားသူ့ဆောင်းမင်းဟူးဒေါ်စိန်လေးကြီးချော့ပြီးပြောရတော့မင်းတားပုံစံလေးကြည့်ပါအောင်ကွယ်တားကိုကုလူပုံနဲ့တမိလေးမြင်မှတ်မိပါမလားဒေါ်စိန်လေးကြီးစကားကြောင့်ခေါင်းသူ့ပုံကိုမှန်နေပြန်ကြည့်ရောဟုတ်ပါရဲ့သူ့ကိုစိတ်မှတ်မိပါမလားအန်နီစိတ်ကိုခဏကြည့်ထားပြီးနော်ကျွန်တော်ရေချိုးပြီးပြန်လာခဲ့မင်းတေချာကြည့်ထားပြီးနော်ကြပြခဲ့ရထွက်ပြေးသွားတဲ့ခေါင်းကိုသူမကြည့်ပြီးရင်နဲ့ပြေးသိမ့်လာတယ်လို့မကောင်းတော့အဲလောက်ချစ်တဲ့တိကလေးကိုသူမကဘာလို့ခွေးရခဲ့တာလဲသူမတကယ်အပြည့်ရှိရပဲတနေ့တနေ့ကူးမြောင်းလာခဲ့ရတဲ့မှာသူမကိုကျွန်တော်ဆောင်းနေစဉ်သူမဘီမှာကြပြရီတီကျူးပြတယ်တချင်းနေဆိုပြတယ်သူသဘောကျလောက်မဲ့တန်စင်လေးတွေကိုကျွန်တော်ဖွင့်ပြဖြစ်တယ်စိကို့မတန်တော်ဘူးလားချစ်ရင်ဒီလောက်ပဲအိတ်တော်လीနော်အချစ်အိတ်နေရတလှကြော်နေပြီခွာအိတ်ပုတ်လီတကယ်ဒီအပြည့်ကင်းစင်းသွားအိမ်မောချနေတယ်လို့လှပစွာညီတန်နေရဲ့သူမရဲ့မျက်နှာလေးကိုခေါင်းတစိမ့်စိမ့်ချင်းရင်တတွတ်ပြောနေမိရဲ့လူစိုးမလေးကအဆူအဆာလေးအခုဒီသူ့ကိုလုံးဝစကားမပြောသေးနေနိုင်လိုက်တာခွာတာအနောက်ဘက်ဒေဒီရဲ့အတန်းကြောင့်ခေါင်းလေချင်းရင်ပြောင်းဦးမြလွင်ရှိကတားပြည့်သူရဲ့ဖြစ်ကိုရင်လဲနာတယ်လို့ကြည်လဲမကြည်ရနိုင်အရှိကမိန်းကလေးကတော့စေးပိုက်တွေကြလဲလောင်နေရကအပြစ်ခင်းသွားပြီ။ဒါဟင်ခဏဒယ်ဒီနဲ့သမီးရဲ့မိဘတွေကိုဆရာဝန်ခေါ်တွေ့ရင်ဦးမြလွေမပြောတော့လည်းမဖြစ်တပ်ပြင်းကသာခက်တဲ့တေချာရင်သမီးစင်ကကိုမဝင်သွားဖို့ရာခိုင်နှုန်းတေချာနေပြီ။ဒယ်ဒီစကားကြောင့်သူ့ပြုံးကခေါင်းခါပြရင်မဟုတ်ဘူးဒယ်ဒီရဲ့သူနိုးလာမှာပါ။တော့သူမပြစ်ထားခဲ့ပါဘူး။ဦးမြလင်းတားပြစ်သူခေါင်းရဲ့စကားတွေကြောင့်ခေါင်းရဲ့ပခုံးကိုအသာပုတ်ပြီး"တားလေးယုံရင်အဖေလေးယုံမရဲကွာ"ဦးမြလင်းအခန်းလေးကပြန်ထွက်သွားမှစိမ့်ပတ်ပြန်လဲရင်သူမလက်လေးကိုခေါင်းအသာယူရင်သူမပါပြင်ပေါ်မှာကက်စီရင်အစိုးလီနိုးတော့ကွာကြားလာဆရာဝန်ကအချစ်ကိုမဟုတ်တာကိုပြောနေကြတယ်သူမလက်လေးကိုခေါင်းပြန်ချကကိုစာအုပ်တွေတော့ဝယ်ဦးမယ်အဲ့ဟာတွေဖတ်လို့ကုန်ပြီစောင့်နေတော့တယ်နပူးပြင်းတီတီလေးကိုအနံပြင်းခေါင်းအပြင်းထွက်ခဲ့လှုပ်ခတ်သွားတဲ့သူမလက်လေးအသက်ပြင်းပြင်းရှူထုတ်လိုက်တဲ့သူမရင်ပန်းလေးလှုပ်ခတ်လာရင်မျက်ထောင်စားလေးတွေခဏကနူးနူးညံ့ညံ့အတန်တကူစိတ်ချလိုက်တယ်လေချောင်းနေနိုင်ပြီးတော့အလင်းရောင်ကြီးစူးလွန်းနေမှန်တွေဖြစ်တာကာရန်ထားတဲ့အဆောက်ကိုလာလာလေးရဲ့ခေါင်းရောင်နေအစီအကြီးထားထားတဲ့အဆောက်တွေကြတဲ့စောက်ကိုကောင်းလေးကိုသူရှောက်ပေးမိရင်စိတ်သူမကအငိုလွယ်ထက်တဲ့တခုခုဆိုရင်ဝယ်နေပြီးတော့တနည်းလုံးထမင်းမစားတတ်တော့တော့မျိုးဒါကြောင့်ခေါင်းဆောက်တွေရင်လဲစက်သိန်းကောင်းတွေဝယ်ရေးချဲဖြစ်တယ်အခုဘလို့ဆောက်မျိုးရှာနေရလဲသူ့ပြီးဆောက်ရွေးနေဟန်မိန်းကလေးတယောက်ကအေးစေးပဲဆောက်တွေရင်နေရင်လဲသူ့မိလာတယ်သူမကထူးဆန်းစွာနဲ့အနီရဝစ်စုံခေါင်းဝင်အရှိလေးကိုဝစ်ထားရင်အနီတောက်တဲ့နှကန်းနီကိုမယိုင်းပေးမဲ့အမြင်စမ်းစေရဲ့စက်သိန်းလာလာလေးတွေကောင်းအပြေကြောင့်သူမကခေါင်းလေးတငိမ့်ကြီးနဲ့ပြီးမှအသာလေးပြုံးကကောင်းမလေးအတွက်ဆိုပါတော့ခေါင်းအနေနဲ့အံ့ဩသွားပြီးမင်းမျက်နှာအမူအရာတော့မပြသူမဘလို့တိပါလိယော့ဒါလေးကိုသူနဲ့အတူတူဖတ်ဖို့သူမကံပြီးလာတဲ့စာအုပ်ကိုခါယုံလိုက်ပြီးကြည့်တော့အစိမ်းအောင်စာအုပ်ဖုံးလေးနဲ့မျက်နှာဖုံးမှဘာမှတော့မရေးတာခေါင်းပြုံးလိုက်ပြီးသူမနဲ့အတူတူတော့ဖတ်ချင်ပြီးမင်းကျွန်တော်ပဲဖတ်ပြရမယ်နေတူရယ်သူမမဖတ်နိုင်တော့ဘူးအတူတူဖတ်နိုင်လောက်မှာပါ။သူမရဲ့စကားကိုသူအမတ်တမေပါပဲ။ဝင်လာတဲ့ပုံတန်ကြောင့်ဖုန်းကိုကိုင်ရင်း "Hello? ဗျာ။အခုလာခဲ့ပြီ။ခေါင်းဖုန်းကိုချပီးရနဲ့ခြေထောက်တွေကမှန်တကားပြင်ကိုထွက်ပြပို့စင်တည်ဖြစ်နေပြီ။ခေါင်းခြေလမ်းများခဏများရပ်တန့်သွားရင်အနောက်ကိုလဲကြည့်တော့စာအုပ်ဆိုင်ကြီးတစ်ခုလုံးမှာခေါင်းတယောက်သာရှိပြီးခဏကအမျိုးသမီးနဲ့တူတာဆိုလို့မျိုးတမုံများမရှိ။ဘယ်ရောက်သွားလဲ။စိန်အခန်းထဲရောက်တော့ကတင်းပေါ်မီးရင်ထိုင်နေတဲ့စိန်ကိုမိဘတွေရဲ့အလဲမှာပျော်တော်စွာလေးလောင်နေပြီးသူ့အော်တန်ကြောင့်ကိုလေးတွန်းသွားတယ်။ခေါင်းဘာမှမတွေးနိုင်တော့ပဲစိန်စီပြေလာကစိန်ရဲ့တကူလုံးကိုတိမ့်ပွေလိုက်ကရင်ကွင်ကြီးရဲ့ကိုပျောက်သွားမှဆိုတဲ့အလားတင်းကျက်နေအောင်ဖတ်ထားမိရင်လူကြီးတွေနဲ့တခြားလူတွေကတော့သူမရောက်ခင်စိန်ကိုအလွမ်းသေးထားပြီးသားထင်နေသူရောက်လာတာနဲ့အခန်းထဲကတီတီရှောင်းပြီးစိန်ခုခလိခုတီသားပဲမင်းတို့မှပါဆိုတာခေါင်းထိန်းထားရဲ့ကြားကငိုတန်းစုံပြီးစကားတွေပြောနေမိရင်ရင်ငွေတွေကပေါက်ဆလာရတော့ညင်လို့စိမ်းမျက်နှာလေးကိုလက်ဖွားနဲ့အုပ်ကိုင်းတော့ကြောင်ပေါက်လေးလို့
တူးလက်ဘွားတွေကိုပို့ထိုးပြီးတူးဝင်ကချွေးနေနေပုံကိုခေါင်ငုံနေရင်ကြာကအင်းမီရဲ့ဖြစ်အစိုးလေးကဒီအစိုးလေးကိုချစ်လိုက်ရတာသူမလေးကစကားတော့မပြောသေးတလာကျော်နှစ်လဒီပါလောက်ကမိမျိုးနေရာမှုစကားပြောဖို့ခက်နေသေးရဲ့ထင်နေမင်းကိုရှင်းပြစရာရင်ပြောပြစရာအများကြီးရှိသေးရဲ့ကွာကုကုပြချွေးနှွေးစွာခေါ်လာတဲ့ဘိုက်ပူလေးရဲ့ခေါ်တန်းကြောင့်ခေါင်းစိရင်းနေလုံနေရင်တူတော့အလူမကြစွာနေဟွန်းကိုကိုတို့များသူများကဘိုက်ကြီးနဲ့ဖြစ်တော့အရင်လိုတော့မဟုတ်တော့ဘူးဆိုပါလေးပေါ့ဘိုက်ဖုံးကောင်းဝင်လေးနဲ့ကကလေးတိုင်းရင်အလိုမကျစွာစူတော်နေတဲ့ဘိုက်ပူလေးသောခေါင်ကြီးကလုံလန်းစာလုပ်တွေကိုချထားခဲ့ရင်ဘိုက်ပူလေးနာပြေရပါတော့တယ်ပြောပါဗျာကိုကဘိုက်ပူလေးကိုဘာအများလုပ်ပေးအောင်မလဲခင်ဗျာခေါင်ပြောမှာစင်ကတဘောတကြခိနေအောင်ရည်တော်တယ်ဟောတအားမီရအောင်လေဘိုက်ပူလေးရဲ့တတူရည်တီးကုန်ပြီလေအနာအနီကူတက်ဆိုင်ပေးနေတော့စိန်လေးကတခါခါကြည့်ချာရင်ကိုကိုဗျာဗျာကိုကိုစိန်လေးဟောပိုဆက်ဆက်လေးစားချင်နေစိန်စကားကြောင့်ခေါင်းမျက်လုံးများပြုတ်ထွက်သွားရင်အာမရဘူးကလေးလေးဟာအဆက်လေးဆိုင်ကလေးလေးဟာဘိုင်းအောင်မှာပေါ့သူပြောတော့ဝဲလာရဲ့မျက်ရည်နဲ့သူမလေးရသနာစပွင့်ကိုကိုပြီးရင်စိန်စေးတော့မယ်လေကလေးတီလားမိခင်ကစက်ဒီဆိုင်မွေးလာရဲ့ကလေးလေးထိတ်ပြောင်းသွားပြီးရုပ်အရမ်းဆိုးတာဟဲ့ငူမိမိလေးဖြစ်လာတဲ့သူမလေးကချက်ချင်းအငွေရက်သွားကမျက်လုံးလေးဝိုင်းဆက်သွားပြီးတကယ်လားယင်စားတော့ဘူးအဲ့ဆိုလက်လေးပါကပြရင်ညင်းလာတဲ့သူမလေးကဘိုင်းပူလေးပြင်မှအရမ်းလေးပူချစ်ဖို့ကောင်းလာတာပဲလာပါအောင်ကုကုစီလက်လေးဤတက်ပြီးတော့ဘိုင်းပူတလေးကရင်ခွေနဲ့လုံးနေအောင်ပြေဝင်လာရင်တကယ်ချစ်စရာကောင်းလို့နေချစ်တဲ့သူနဲ့ပေါင်းဖက်ရရဲ့ခံစားချက်ကိုခမားလူတီလားအမေရဲ့ထွေးပွေထားခြင်းနဲ့နှွေးထွေးရလေအမေရဲ့ငေးကြည့်နေခြင်းနဲ့အလှတရားလေရင်ခွေနဲ့ညင်သက်စွာအိပ်ဆက်သွားတဲ့ဘိုက်ပူလီရတော့အိမ်မက်ကပါရီမှာဟောပေါ်ရင်အားရပါရစားနေလေတော့တယ်အရှိစပွဲကစောက်အစိမ့်လေရတော့တင်းတင်းလာပါစွာဟုတ်ကဲ့ပါရှင်အခုပြောပြပေးခဲ့တာကစာရေးစရာနမိမေရေးသားတိုင်းအညိုများနဲ့ရေးဖွဲသည်ဆိုရင်ဇလန်းဒီမှာဇက်သိန်းသွားရွယ်ဖြစ်ပါရဲ့ဟုတ်ကဲ့ပါနောက်နေ့ဒီမှာလည်းဘလို့စိတ်ဝင်စားဝယ်ရဇလန်းလေးတွေကိုတင်ဆက်ပေးဦးမလဲဆိုတာကိုသိရှိစေဖို့ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ခဲ့ပေးပါနော်ဟုတ်ကဲ့အဆုံးထိနားဆင်အားပေးခဲ့တဲ့ပရိသတ်တဝူးတယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါရှင်